နမောတတဘဂဝတ္တအရဟတောသမ္မာသမ္ဗုဒ္ဓတ။နမောတတဘဂဝတ္တအရဟတောသမ္မာသမ္ဗုဒ္ဓတ။နမောတတဘဂဝတ္တအရဟတောသမ္မာသမ္ဗုဒ္ဓတ။အဲခြေကြီးတွေဓမကြီးတွေနဲ့ဗို့နော်။ vartheta ငင်းချမ်းကြီးကိုသွားဖို့အတွက်ဆိုရွှဲနှွေးလာတာ။ အပိုင်ဆက်ကုန်တော့ရောက်တော့ဟုတ်လားအပိုင်แน่นๆနဲ့ပြီးကြန်တယ်လားအပိုင်များများနဲ့ပြီးကြန်တယ်လားဟုတ်လားနဲနဲနဲ့ပြီးကြန်လဲပြီးအောင်ပြောလို့ရလက်တွေ့ issue တဲ့လူတွေလက်တွေ့ရှိဖို့ပဲအရေးကြီးရမယ်နော်အဲ့တော့အာနာပနာကမ္မထန်ကိုအခြေခံပြီးမှဝိပ္ပလနာကိုဘယ်လိုရှုပွားသုံးတတ်ရမလဲဆိုတော့ ဒီနေ့တို့သင်ပြီးတစင်ဆွနည်းလာ။ဟောသူကဏံကမ္မထပိုင်းအေးထလာမဟုတ်ပရိဆက်သူမုတ်ပတ်ပိုင်းစားမနော်။ဏံကမ္မထပိုင်းမဟုတ်တော့ဘူး။အူကြည့်စီရင်လဲသူကတရားအထုတ်နေတယ်ထင်တယ်ဟုတ်လားဒီမမေးတော့။အဲဏံကမ္မထပိုင်းဇာလို့သူလို့ထားတယ်။ပရိဆက်သူမုတ်ပတ်ပိုင်းဏံကမ္မထပိုင်းကိုအရင်အပတ်ကဒါအဆုံးသတ်ပေးလိုက်ပြီနော်။အဲ့တော့အာနာပါနမုပ္ပေသနာတို့ဆိုပြီးမှအာနာပါနကမ္မထာနေဝိပဿနာကမ္မထာတို့ဆိုပြီးမှ ကော်လာဆဉ်း၄ဘိုင်းပို့ထပါတော့အလုံး၁၆ဘိုင်းပို့လေအဲ့တော့နံကမ္မထိုင်းဘိုင်းကိုရှုဘသုံးသက်ပုံကိုဦးဇင်းတို့ပြီးခဲ့အဘကအနိမ့်ငုံချုံပေးလိုက်တယ်ပို့အဲ့ဒီတခါဦးဇင်းတို့ပဋိဆက်တမုတ်ပတ်ဘိုင်းပို့နော်ပဋိဆက်တမုတ်ပတ်ဘိုင်းကိုဦးဇင်းတို့သွားမယ်ပို့အဲဆရာတော်ကြီးရဲ့စာအုပ်ဆရာတော်ကြီးရဲ့စာအုပ်စင်ဒီမှာနော်ဦးဇင်းတို့ဒီ ဆက်ဆက်ချင်းဆွနေပေးလာတာကတမဒကမ္မဋ္ဌာပိုင်းကဆိုပြီးမှဒီမှာအာနာပါနကမ္မဋ္ဌာန်ကိုစတုထသံအဋ္ဌုတ်ပုံတမတိထူထောင်ပုံအပိုင်းပါပေါ့နော်။ကျန်တဲ့ကမ္မဋ္ဌာန်တွေဥမာဂတိတို့အဲ32ကောဋ္ထာတကမ္မဋ္ဌာန်တို့ဂတိတို့ကျန်တဲ့မေတ္တာကရုဏာမုဒိတာတို့အရုပသံတို့အဲ့ဒီကမ္မဋ္ဌာန်အဋ္ဌုတ်ပုံကဒုတိယအပိုင်းတမထကမ္မဋ္ဌာန်ပိုင်းခအဲမှာပါ အဲ့ဒါတော့ယောဂီပုဂ္ဂိုလ်တွေကသူကအနာပါဏာကနေပြီးမှတွားခြင်းတော့ဝိပဿနာတန်းတွားခြင်း ਨੇ ဆိုရင်တော့တန်းတွားလို့ရပြီ။သို့သောဒီအနာပါဏာကမ္မဋ္ဌာန်းအနာပါဏာတမာတိကိုအခြေခံပြီးမှဉာဏ်နဲ့ကြတိုင်းလို့မေတ္တာကရုဏာမုဒိတာဥပေက္ခအစတဲ့ဗမောဝိဟာရကမ္မဋ္ဌာန်းတို့ဘုရားနှုတ်တတိဆတဲ့ကမ္မဋ္ဌာန်းတွေကိုလည်းပဲအအောင်မြင်များအထုပ်ချင်ပါတယ်ဆိုရင်ယောဂီပုဂ္ဂိုလ်တွေကတဆင့်တက်ပြီးမှအထုပ်လို့ရတယ်။တိတ်ပြီးအခက်ကြီးတော့မဟုတ်ဘူးအချိန်နဲ့နဲ့ပြည့်ရဖို့ပဲ။ အချင်းပေးလိုက်တဲ့အတွက်တမဒီ level ကိုအကောက်လာတယ်ဉာဏ်တဲ့ကမ္မထာတွေကိုလည်းပဲဘလူးအောင်မြင်မြင်အထောက်အကမဲ့ဆိုတော့ယောဂီပုဂ္ဂိုလ်တွေတိလာတိနိုင်နေပေါ့เนาะအဲ့တော့အဲ့တော့တမထကမ္မထာဒီနအုပ်ဆိုရင်တော်တော်ပြည့်စုံသွားတယ်။ဟောအဲ့ဒီကမ္မထာဒီတမထကမ္မထာတွေကိုအားထုတ်လိုက်လို့ယောဂီပုဂ္ဂိုလ်ကဥပ္ပဇရတမဒီအပ္ပနာတမဒီတမျိုးမျိုးကိုရရှိပြီးဆိုရင်အဲ့ဒီတမဒီကိုအခြေခံပြီးမှဦးဇင်းတို့ ဝိပဿနာကမ္မဋ္ဌာန်းကိုတွွားမှာအဲတော့ဝိပဿနာကမ္မဋ္ဌာန်းကိုတွွားတဲ့အခါကျရင်ယောဂကမ္မဋ္ဌာန်းအစရှိရပါမယ်။ယောဂကမ္မဋ္ဌာန်းကအစရှိရင်ဓက်ကမ္မဋ္ဌာန်းကအစရှိတာယောဂကမ္မဋ္ဌာန်းကိုအထုပ်ဖို့အတွက်ဓက်ကမ္မဋ္ဌာန်းအစရှိရတယ်ပေါ့။အတ္တိလေးပါးကိုအတ္တိလေးပါးကမ္မဋ္ဌာန်းစိတုဓာတုရောဌာန်ကမ္မဋ္ဌာန်းကိုယောဂီပုဂ္ဂိုလ်ကအအောင်မြင်မြင်အထုပ်နိုင်ပါပြီဆိုရင်ဒီမှာယောဂလအမှုန်တွေတွေ့မယ်။ဒီယောဂလတွေထဲမှာရှိတဲ့ယုတ်သဘောတရားတွေကိုစနစ်တကျခွဲခြားသိဖြာပြီးရှုတဲ့အပိုင်း အဲ့လိုရှိရဆိုရင်ယုတ်တရားတွေအလုံးကိုလည်းပဲခွဲခြားသိပြပြီးရှုပေါင်းသုံးတတ်နိုင်တယ်ပြီးတော့ဒီယုတ်တရားဘာကြောင့်ကံကြောင့်ဖြစ်တဲ့ယုတ်ကဘာစိတ်ကြောင့်ဖြစ်တဲ့ယုတ်တရားဘာတွေဥဒုအာဟာရကြောင့်ဖြစ်တဲ့ယုတ်တရားအကြောင်းလေးပါလုံးသမုန့်၃ပါး၄ပါးတပါးကြောင့်ဖြစ်တဲ့ယုတ်တရားဘာတွေဆောလည်းပဲယောဂီပုဂ္ဂိုလ်ခွဲခြားသိပြပြီးတည်တွားနိုင်တယ်ပေါ့ရူပပရိစ္ဆေရညာရသွားမယ်ပေါ့အဲ့လိုမိမိကဒီသမထကမ္မဋ္ဌာန်းပိုင်းမှာသမထတွေကို သ mm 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 ံတဓကမ္မထာနေကိုအောင်မြင်မြင်ဖြစ်အောင်မထူတော်တော့ဘဲနဲ့ဥပယသနာတန်းသွားမဲ့သုဒ္ဓယပသနာယာနိကပုဂ္ဂိုလ်မျိုးဖြစ်မယ်ဆိုရင်တော့ဒီမှာဓကမ္မထာဆတ်ရှုရ။တွားလဲပဲဝိပသနာရှုမှဖြစ်တဲ့အတွက်ဝိပသနာရဲ့အရှုခံအာယုံဖြစ်တဲ့ရုပ်တရားနံတရားတွေကိုခွဲခြားသိပြပြီးဟိုဘက်မှဆိုတာတိအောင်တွားလဲပဲရှုရမှာပဲ။ရှုရမှာဖြစ်တဲ့အတွက်သူဒီဓကမ္မထာကဆတ်ရှုရမယ်ဆိုတော့လေကိုလည်းပဲနှလုံးသွင်းထားရမှာပေါ့။ တဲ့ကံတမ်းမရှိတော့ပဲနဲ့ရုပ်တေနန်မျိုးမသိမ့်စီပဲနဲ့တခါတရဥပဒနာလို့သွားလို့နေရတော့အဲဒါဥပဒနာအစ်ဖြစ်မဲ့လို့မထင်ဘူးအဲတခုတော့ရှိတယ်သူတို့ရနဲ့သူတို့ဘုရားရှေးဘွားတွေကရှေးဘုရားရှင်လက်တက်တွေကတင်္ဂရုပက္ခညံပိုင်းအတိရောက်အောင်ငါတို့အထုတ်ပြီးသားပါဒီရုပ်တေနန်မျိုးပြမဆက်အောင်ငါတို့အထုတ်ပြီးသားရှုပတ်သုံးသက်ပြီးသားပါလို့ကို့ခါကို့အာမခံနိုင်တယ်ဆိုရင်တော့အဲဒါတခါတရဥပဒနာတန်းရှုခြင်းရှုဒါတော့ရရင်ရမလားအဲ့လိုမဟုတ်ဘူးဆိုရင်တော့အဲဒါအဲ artificial upper sana ဖြစ်သွားနိုင်တယ်เนาะ superficial upper sana ဖြစ်သွားနိုင်တယ်ပေါ့အဲရုပ်တွေကိုဟုတ်တိုင်းမှန်ဆိုတော့ခွဲခြမ်းစိတ်ဖြာပြီးရှင်းပွားသုံးသပ်နိုင်တယ်ရုပ်ပရိတ်သတ်ညာနေရပြီဆိုရင်ဒီရုပ်တွေကိုအာယုံယူပြီးမှဒီရုပ်တွေမှာမိပြီးမှဖြစ်ပေါ်လာတဲ့အန္တရာယ်တွေကိုခွဲခြမ်းစိတ်ဖြာပြီးမှရှင်းပွားသုံးသပ်တဲ့နိုင်ငံမှတ်တမ်းပိုင်းဒါို့လည်းပဲဥစဉ်တို့အကျဉ်းချုပ်ပြီးမှပြောခဲ့ပြီး အဲ့တော့ယောဂီပုဂ္ဂိုလ်တွေလက်တွေ့အနေနဲ့ရှုမယ်ဆိုရင်တော့ယောဂီပုဂ္ဂိုလ်ရဲ့အခြေခံပါရမီအခြေခံပရိယတ္တိအခြေခံ brightness အားလျော်ဆိုတယောက်နဲ့တယောက်နှေးတာမြန်တာတော့ကွာခြားမှုတွေရှိလိမ့်မယ်ပေါ့အဲ့တော့ဒီနိုင်ငံမှန်ထမ်းပိုင်းကိုလည်းဥစဉ်တို့အပိုင်း5ဘိုင်းဝန်းကျင်လောက်၈ဘိုင်းဝန်းကျင်လောက်ထိအငါ6ဘိုင်း8ဘိုင်းဝန်းကျင်လောက်ထိပြောလာတယ်ပေါ့တကယ်လည်းပဲတကယ်လက်တွေ့ရှုရင်တော့ယောဂီပုဂ္ဂိုလ်ကအဲ့လိုတပတ်၁၀ရက်လောက်နဲ့ပြီးသွားနိုင်တဲ့ပုဂ္ဂိုလ်လည်းရှိတယ်လို့ 哦တလနှစ oh, uh, at at lo at ်လေ ang, ာက no? ်အချိန်ယူပြီးမှ쉬ရတဲ့ပုံစံလည်းရှိနိုင်တယ်ပေါ့ဒါတော့အဲကိုယ့်ရဲ့ပါရမီနဲ့ပြရတ္တိအခြေခံပြရတ္တိကတော့လိုအပ်တယ်အဲယောဂီပုဂ္ဂိုလ်တွေကပါရမီလက်ကောင်းကြတယ်အဘိဓမ္မာတို့လိုအခြေခံပြရတ္တိစဗီရုလည်းပဲကျွမ်းကျင်အောင်သင်ထားပြီးပါပြီဆိုရင်တော့ဒါရှုပွားသုံးသပ်မှုအပိုင်းမှာဉာဏ်ဉာဏ်ကောင်းဉာဏ်လေးနေပေါ့နော်ဒါကလည်းဆိုရင်ယောဂီပုဂ္ဂိုလ်တွေအခုပြောမယ်ဆိုရင်အကျဉ်းချုပ်အပြင်က၄ဥက္ကပ်ပြီးသွားပြီဦးဇင်းတို့၉ဥက္ကပ်ရှိတဲ့နေရာမှာဟုတ်လား အဲ <speaking>, gray, ့တော့အခုဟာကပဋိဆက်သမုတ်ဘက်ဘိုင်းရုပ်တေနန်နေကိုဟိုတိုက်မှန်ဆိုတာတိပြီဆိုရင်ပေါ့ဒီရုပ်ပိုင်းຫນိုင်းဘိုင်းမှာရုပ်တေနန်နေကိုစနစ်တကျခွဲခြမ်းစိတ်ဖြာပြီးရှုပ်ပွားသုံးတက်9ပါးပြီးဆိုရင်နမရူပပြေစေတဲ့ညံကိုရရှိပြီးပေါ့နမရူပပြေစေတဲ့ညံဆိုတာသာသနာပမှာဒီသမထတွေကိုအောင်မြင်မြင်ဆန်းအတွင်းတွေရအောင်အထုပ်မစင်အထုပ်နိုင်တယ် ဒေသလည်းပဲဒီဇန်အပိညာဉ်နေဒီလိုတမာတိတွေကိုအခြေမခံအခြေခံပြီးမှဒီလိုယုတ်ညံ့နေမျိုးဟိုအတိုင်းမှန်ဆိုခွဲခြားသိဖြာပြီးတဲ့နမရူပပြေစီတဲ့ညာနေဘီဟိုအထပိုင်ဥပဒနာညာအတိဥပဒနာတွေရှုပတ်သုံးတတ်မှုမရှိဘူးဆိုရင်ဦးဇင်းတို့ဒီတမာတိလောက်နေပဲတင်းတိမ်နေနေဆိုရင်အဲ့ဒါဘာဖြစ်မလဲအဲ့ဒါဦးဇင်းတို့မြတ်စွာဘုရားတန်လိခတုတ်တို့မှာဆိုရင်တန်လိခပฏิဝေဒာကိလေသာခေါင်းပါးကြောင်အကျင့် လို့မပြောနိုင်ဘူးလို့ဒီလောက် ठी ပြောထားတယ်เนาะအဲတော့ကိလေသာခေါပးကြောင်အကျင့်ဖြစ်နေတဲ့ဆို့ယင်းဒီသမတိတွေကိုခြေခံပြီးမှဝိပဿနာဆက်လက်ပြီးရှုပွားတုံးတက်ရမှာပို့အဲ့ဒီသမတိတွေကိုခြေခံပြီးမှယောဂီပုဂ္ဂိုလ်တွေရာယုတ်ကမ္မဋ္ဌာန်းနာကမ္မဋ္ဌာန်းနေကိုရှုပွားတုံးတက်ခဲ့ဒီယုတ်တွေနာနေကိုပရမတ်ထဆိုင်အောင်ဟုတ်တိုင်းမှန်စွာတိအောင်ရှုပွားတုံးတက်ပြီးဆိုရင်အဲ့ဒါဝိပဿနာဖြစ်သွားပြီးအဲ့တော့အဲ့လို သမာတိကိုအခြေခံပြီးမှယုတ်တည်နံနေကိုဟုတ်တိုင်းမှန်ဆိုခွဲခြားသိပြပြီးတိအောင်ရှိပသုံးတတ်ပြီးဝိပဿနာကမ္မဋ္ဌာန်းကိုရှိပသုံးတတ်ပါပြီဆိုရင်ဒီစံသမာတိဒီ level ပဲဖြစ်တော့မလဲအတန်လိခပတိပဒကိလေသာခေါင်းပါးကြောင်အကျင့်တွေဖြစ်သွားမယ်ဟုတ်ပြီနော်ကိလေသာခေါင်းပါးကြောင်အကျင့်တွေဖြစ်သွားမယ်အဲ့တော့အဲ့ဒီသမာသမာတိလောက်နဲ့သမထကမ္မဋ္ဌာန်းလောက်နဲ့ရပ်နေရတဲ့ဆိုရင်သန္နာပပုပ်ကိုတွေလို့ဖြစ်သွားမှာပေါ့သန္နာပပုပ်ကိုတွေက သမထကျင့်စဉ်တွေကိုတော့ဘယ်လိုရှင်းရမလဲဆိုတာတို့သိကြတယ်တို့တော်လည်းပဲဒီသမထဈန်သမတိတွေကိုအခြေခံပြီးမှယုတ်တရားနံတရားတွေကိုဘယ်လိုထိုးထွင်းပြီးသိအောင်ရှင်းသွားသုံးသတ်ရမလဲဆိုတော့ဤစနစ်ကိုတော့တို့မသိကြဘူးဒါဖျားပွဲမှာသိနိုင်တဲ့ဤစနစ်ပေါ့เนาะဒါကြောင့်မသိရတဲ့အတွက်တို့မှာသမထကမ္မထမ်းလောက်နေပဲတင့်တိမ်ကြားရတဲ့သဘောရှိတယ်เนาะသမထကမ္မထမ်းလောက်နေကြရတယ်ပေါ့ အကြောင်းကအဲ့ဒါကိုတန်လိခပတိပရာသန္နာပမှာဆင်းတန်လိခပရိပရာလို့မခေါ်နိုင်ဘူးသန္နာတွင်မှာလည်းပဲမိမိတို့ကဇန်တမာတိတွေတည်ရအောင်တော့အထောက်နိုင်ပါတယ်တို့တော့ဒီတမာတိတွေကိုအခြေခံပြီးမှဝိပဿနာကမ္မဋ္ဌာန်းကိုစနစ်တကျရှုပါသုံးသတ်မှုမရှိပါဘူးဆိုရင်တော့မဖြစ်မလဲအဲအဲ့ဒါတန်လိခပတိပရာကိလေသာခေါင်းပါကြောင်းအကျင့်လိုမခေါ်နိုင်ဘူးအဲ့ဒါအဲ့ဒီတမာတိကခဏလေးနဲ့ပျောက်သွားနိုင်တယ်ဟုတ်လားကိလေသာတွေကိုပယ်ခွာဖို့လည်းမဖြစ်နိုင်ဘူး ဒါကြောင့်မို့အဲ့ဒီတမာတိကိုအခြေခံပြီးမှနာမရူပပြိစေတာညာငါနေပြီးမှဟိုးအထက်ပိုင်းဥပဒနာညာနေအထိမိမိပြာပါမီလဲပဲကောင်းတယ်ဒီဘဝမှာလည်းပဲတကယ်မြင့်ညာကုညာကိုရကြတဲ့ပုဂ္ဂိုလ်ဆိုရင်တော့မြင့်ညာကုညာရနိုင်တယ်ပေါ့ရတီတီအာထုတ်ကြအဲ့လိုစနေရကြာအာထုတ်ပုံကိုဥစ္စိတို့ပြောလာတာကဲရုပ်တွေကိုဘယ်လိုရှုဘောသုံးသရမယ်ဆိုတော့လည်းပဲတည်သွားပြီးနံကမဌာန်နံကိုဘယ်လိုရှုဘောသုံးသရမယ်ဆိုတော့လည်းပဲတည်သွားပြီး အဲ့ဒီယုတ်တေနံနေကိုယောဂီပုဂ္ဂိုလ်ကစိတ္တကြရှုပွားသုံးတက်လိုက်လို့ခွဲခြမ်းစိတ်ဖြာပြီးရှုပွားသုံးတက်လိုက်လို့နာမရူပပြိစေတဉာဏ်ကိုရရှိသွားပါပြီဆိုရင်ပြည့်စင်သူပြောခဲ့ပြီးသားပါလေဒုက္ခသစ္စာကိုယောဂီပုဂ္ဂိုလ်ကထိုးထွင်းသိသွားပြီလို့ဒီယုတ်နံဆိုတာတခြားမဟုတ်ဘူးအာခန္ဓာ၅ပါးပဲဟုတ်လားယုတ်နံဆိုတာခန္ဓာ၅ပါးပဲအဲ့ဒီခန္ဓာ၅ပါးကိုအာဒုက္ခတေဝုမကံဝဋ်တန်ဆိုတဲ့အတိုင်းပဲ လု Finnish, no ံ as, းသုံးပါးထဲမှာရှိတဲ့ဝတ်တရားအမိရှိတဲ့ဒီတေဂုံကသင်္ခါရတရားတွေကိုယောဂီပုဂ္ဂိုလ်ဟာပရမတ္ထဆိုင်အောင်ဟုတ်တိုက်မှန်စွာမြင်အောင်ဉာဏ်နဲ့ခွဲခြားသိကြပြီးရှုပွားသုံးသပ်နိုင်မီဖြစ်တဲ့အတွက်အဲယောဂီပုဂ္ဂိုလ်ဒီပါလဲဟောအဲဒုက္ခတစ္ဆာကိုထွဋ်ထွန်းပြီးမှတည်သွားတယ်လို့ဒီလိုပြောရတာအဲ့တော့အဲရုပ်တဏ္ဏတွေကိုခွဲခြားသိကြပြီးရှုပွားသုံးသပ်နိုင်ပါပြီဆိုရင်ဟိုးအရင်ကဦးဇင်းတို့ငံကမထိုင်းပိုင်းသိသိပုံမှာပြောခဲ့တဲ့အတိုင်းပဲ ပုဂ္ဂိုလ်တ attva လူ납မြန်မာဟူ၍မရှိရုပ်နာမြတ်တာရှိ၏လို့ဒီလိုទីသွားပြီအဲ့တော့ပုဂ္ဂိုလ်တ attva လူ납မြန်မာရယ်လို့မရှိဘူးရုပ်နာမြတ်ပဲရှိတယ်လို့ဒီလိုទីသွားပါပြီဆိုရင်ယောဂီပုဂ္ဂိုလ်ကတတ္တတညာ the possession of being ဆိုတာပေါ့နော်အဲ့ဒါတော့သူတို့ပဲခွာသွားနိုင်ပြီယောက်ျားမိန်းမပုဂ္ဂိုလ်တ attva လို့မရှိဘူးရုပ်နာမြတ်တာရှိတယ်ရုပ်တရားနံတရားအစုပုံမြတ်တာရှိတယ်ဒီလိုသူတို့ ตัดๆตัญญาบุเป้คว้าနိုင်ပြီးပေါ့เนาะအဲ့လိုပဲคว้าနိုင်ပြီးဆိုရင်တော်ရီပုံကတဆင့်တော့အောင်မြင်သွားပြီးပေါ့သို့တော်လည်းပဲအချင်းချုပ်ပြီးမှဦးဇင်းတို့ရှုပုံကိုရွေးပြီးမှပြောမယ်ဆိုရင်တော့နောက်ပိုင်းအခုဦးဇင်းတို့ဒီခက်မှာလည်းပဲဘသာမျိုးစုံရှိတယ်မဟုတ်လားအဲ့ဒီဘသာမျိုးစုံကဘလို့အယူတွေကိုယူနေကြတဲ့လေ လူယူတွေကိုယူနေကြတဲ့လဲဆိုတော့ဟောကဲထားပါတော့ဒီယုတ်တရားနံတရားတွေဟာတဏှိအဖြစ်ပြောမယ်ဆိုရင်ဒီလူတွေ нэт တွေပြမာတွေပေါ့เนาะဒါတွေဟိုဘယ်ဘယ်သ ሙ တိတစ္ဆာနယ်ကပြောမယ်ဆိုရင်လူတွေ нэт တွေပြမာတွေဒီလိုပဲပြောကြတာပေါ့33ပုံအတွင်းမှာရှိတဲ့တရားတွေလိုပေါ့เนาะပရမထတစ္ဆာနယ်ကပြောမယ်ဆိုရင်တော့ဒါဟာယုတ်တရားနံတရားအစုပုံ ေယုတေအန္တရာအစုပုံအားတနည်းအားဖြင့်ဒီလူတွေနဲ့တိဗ္ဗမာတွေဆိုတဲ့ဒီလူသတ္တဝါတွေဟာအရာဝတ္ထုမှန်တယ်မြတ်များဟာဘာလဲအเจ้าမရှိပဲနဲ့ဖြစ်လာတယ်လို့ဒီလူယူတဲ့ပုံကိုယ်လည်းမရှိဘူးလားအเจ้าမရှိပဲနဲ့ဖြစ်လာတယ်သူ့အလိုလိုဖြစ်လာတယ်ရှင်ကပြုလုပ်ခဲ့တဲ့အเจ้าတရားမရှိဘူးလို့ဒီလူယူနေတဲ့အယူတွေလည်းပဲရှိတယ်ပေါ့ အဲ့တော့အဲ့လိုယူနေတဲ့အယူတွေကတော့များသောအားဖြင့်အခုခင်မှဆိုရင်တော့အစဉ်ထင်ပါတယ်ကွန်မြူနီစင်လို့အားလို့ဆိုရင်ဒီလိုဖြစ်မြို့နယ်ဝါသာလို့ဆိုရနော်သူတို့ကရှင်းအတိတ်ကလည်းမရှိဘူးနောက်အနာဂတ်လည်းမရှိဘူးဒီဘဝပဲဒီဘဝခံအဲဒီဘဝသာကောင်းအောင်လုပ်တခြားအနာဂတ်ဒီဘာဒီဘာမှကြည့်မနေနဲ့ဆိုတာမျိုးပေါ့နော်အဲ့တော့အခုဒီဘဝမှာကိုယ်ကောင်းစားဖို့ကိုယ်မိသားစုကောင်းစားဖို့ကိုယ်ကိုယ့်ရဲ့နိုင်ငံကောင်းစားဖို့လောက်ပဲကြည့်တယ်တခြားသူတွေကိုမကြည့်ဘူးဒါမျိုးပေါ့နော် ဒုဒဝိယနာကိုပေါ့ပေါ့ကိုပေါ့ဘဲကြည့်တယ်တနည်းတော့မကြည့်ဘူးဆိုတာမျိုးပေါ့အဲအဲ့ဒီလိုအကြောင်းမရှိဘဲနဲ့ဖြစ်လာတာပဲလို့ဒီလိုယူဆနေတဲ့အယူမျိုးတွေကြတော့ဗာလဲအဟိတုကဒိဋ္ဌိဆိုတာမျိုးကရှိသေးတယ်အဟိတုကဒိဋ္ဌိနော်အဟိတုကဒိဋ္ဌိဒီနံယုတ်ဟာအကြောင်းတရားရှေ့ကပြုတ်လွတ်ခဲ့တဲ့အကြောင်းတရားမရှိဘဲနဲ့ဖြစ်လာတယ်လို့ဒီလိုယူဆတဲ့အယူမျိုးပေါ့ ဒါကြောင့်မို့အဲ့လိုအယူကိုပဲခွာနိုင်ဖို့လည်းပဲပြည့်စင်လို့သူ့ရဲ့ရုပ်တေဏ္ဍီရဲ့အကြောင်းတရားကိုတစင်တဲ့ပြီးမှရှာဖွေသိမ့်ဆီးဖို့လိုတယ်ပေါ့။နာမရူပပြိစေရညာတော့ရပြီ။သို့သောဒီရုပ်တေဏ္ဍီကအကြောင်းမရှိဘဲနဲ့ဖြစ်လာပါတယ်လို့ယောဂီပုဂ္ဂိုလ်ကယူဆနိုင်မယ်။ဆိုရင်သူ့ရဲ့ရုပ်ဏ္ဍရဲ့ဖြစ်ကြောင်းမှန်ကိုမသိသေးဘူးဖြစ်နေတယ်။ဒါကြောင့်မို့အဲ့ဒါကိုလည်းပဲအာဟတုကဒိဋ္ဌိအကြောင်းမဲ့ မအရွယ်နဲ့အယူလို့ဒီလိုပြောတယ်ပေါ့။အဲတချို့ကျတော့လည်းအဲ့လိုမဟုတ်ဘူး။အခုခေတ်မှာတခြားသော religion တွေကိုကြည့်ကြည့်ပေါ့။တခြားသောဘာသာတွေ။ pensionion က pensionion လိုက်လို့ဖြစ်လာတာပါဆိုတာမျိုးတွေကများတယ်ပေါ့။ဟုတ်လား။အဲတော့ဂျန်နက်ဘာသာတွေတော်တော်များများပါပဲ။အဲ god လို့ခေါ်တဲ့ pensionion က creator က pensionion လိုက်လို့ဖြစ်လာတယ်လို့ယူဆတဲ့ဝါဒတွေလည်းပဲရှိ။အဲတော့ဒီยุคဒီနန်းနေတနည်းဖြင့် ဒီ దర్ ဝါးရဲ့အားလုံးကိုဒီအရာဝတ္ထုတွေအားလုံးကိုဖန်ဆင်းရှင်လို့ခေါ်တဲ့ creator god ကနေပြီးမှဖန်ဆင်းလိုက်တာဖန်ဆင်းလိုက်တဲ့အတွက်သူတို့ god ရဲ့ဖန်ဆင်းမှုအတိုင်းဖြစ်နေကြရတာလို့ဒီလိုဖန်ဆင်းရှင်ကိုယုံကြည်နေတဲ့ပုဂ္ဂိုလ်တွေအလဲပဲရှိပြန်တယ်အကျိုးကျတော့လည်းဘာလဲမြမာကြီးကဖန်ဆင်းလိုက်တာဆိုပြီးမှမြမာကြီးကိုဖန်ဆင်းရှင်အဖြစ်နဲ့ယူတဲ့ပုဂ္ဂိုလ်တွေလည်းပဲရှိပြန်တာပဲ အဲ့တခြားလည်းပဲသူတို့တက်ဆိုင်ရ God ကြီးရှိတယ်ပေါ့လေသူတို့တက်ဆိုင်ရဘာသာတွေမှာဒါသူတို့ရဲ့အယူအဆအဲ့ဒီရုပ်တေတေနာနေဒီပုဂ္ဂိုလ်လူなっပြမသတ္တဝါတွေအလုံးဟာဒါ God လို့ခေါ်တဲ့ພັນရှင်ရှင်ကပြမလို့ခေါ်တဲ့ພັນရှင်ရှင်ကພັນရှင်လိုက်လို့ဖြစ်ပေါ်လာတာပါလို့ဒီလိုအမှားရွဲ့တဲ့အယူတွေကိုယူနေပြမယ်ဆိုရင်လည်းပဲမဖြစ်မလဲအဲ့ဒါကအဘူဒဒတနာတဲ့မဟုတ်မမှန်မှားရွဲ့တဲ့အမြင်တွေပေါ့ အဲသူအကျောင်းတရားကို샤ပွေကြတဲ့အခါမှာဒါမှန်ရတဲ့အမြင်ကြီးပဲဘာသာ၄ကိုယ်ပြားသွားတယ်ဆိုတာအဲ့လိုအကျောင်းတရားကို샤ပွေတဲ့အခါမှာအကျောင်းတရားကိုစဉ်စဉ်ဆင်ခြင်စင်းစားတဲ့အခါမှာအကျောင်းတရားကိုဟုတ်တိုင်းမှန်စွာမသိကြဘူးဟုတ်လားမသိပဲနဲ့အဲအကျောင်းတရားကို샤ပွေမှုခင်မြင်မှုတွေမှန်ရတဲ့အတွက်ဘာသာမျိုးစုံလည်းပဲဖြစ်သွားတာပဲအဲ့တော့ဒီยุคဒီနန်းนี่ဒီตระวาတွေအလုံးကို gön လို့ขอတဲ့ ဟုတ်လားမသေးတတ်တဲ့ထေရကဖြန့်စင်းလာပါလို့ယူဆပြီဆိုရင်အဲ့ဒါကိုတော့ဝိတမဟေတုဒိဋ္ဌိမညီမညွတ်တဲ့မှန်မှန်ကန်ကန်နဲ့မာရွဲ့တဲ့အယူပဲလို့ဒီလိုပြောတယ်ပေါ့နော်ကဲအဲ့ဒါဆိုရင်အဲ့ဒါတည်းမဟုတ်သေးဘူးတရားရေဟာတည်ပြီးတဲ့အခါကျရင်ပြတ်သွားပြီပြတ်သွားပြီဟုတ်လားဘာမှမရှိတော့ဘူးလို့ဒီလိုယူဆတယ် အဲအဲ့ဒါကတော့ခုနအုတ်စေတဒိဋ္ဌိလို့ခေါ်တယ်ဒီလိုမှားယွင်းတဲ့အယူတွေလည်းပဲရှိသေးတယ်တကယ်လည်းပဲဒီလူတွေနဲ့ညီပြမာတွေတည်ဆုံးသွားတဲ့အခါမှာခန္ဓာကိုယ်ကြီးကတည်သွားပြီမဲ့လည်းပဲအဲဒီမှာရှိတဲ့သူ့ကို control လုပ်နေတဲ့ဟုတ်လားဖန်စီမံနေတဲ့အတ္တကောင်တသက်ကောင်လိပ်ပြာကောင်ဝိညာဉ်ကောင်လေးကရှိသေးတယ် ego ကောနော် ego လို့လည်းခေါ်ကြင်ခေါ်မယ်ပေါ့ surf လို့လည်းခေါ်ကြင်ခေါ်မယ်ဟောဒီဟာလေးကတော့မတည်ပဲနဲ့ အဲခန္ဓာကိုယ်တစ်ခုအနေဒီကူပြောင်းသွားမယ်ဘဝတစ်ခုအနေဒီကူပြောင်းသွားမယ်ဟုတ်ဒီလိုယူဆနေတဲ့ယူဆမြူးကလည်းပဲရှိပြန်နေပေါ့နော်အဲအဲ့လိုတတတဒိဋ္ဌိလို့ဒီလိုခေါ်တာပေါ့အဲ့လိုဒိဋ္ဌိမြွာမြားဆိုတာရှိနေတဲ့အတွေ့ဒေယုတ္တိဒိနာနေရဲ့အเจ้าမှန်ကိုတိဖို့အတွေ့အရင်တို့တဆင့်တည်ပြီးမှရှုပွားသုံးသပ်ရတာဒေယုတ္တိဒိနာနေဟာအဲ့လိုဟုတ်လားအเจ้าမရှိဘဲနဲ့အလိုလိုဖြစ်လာသလား pandition လို့ခေါ आ, आ ်တဲ့ creator မြမတို့ god လို့ဒီပုံစံလိုက်တာလားတမျိုးပေါ့เนาะဟောအဲ့လိုအကြောင်းတရားတွေကို샤ဖွေဖို့အတွက်ဦးဇင်းတို့ဒစင့်တက်ပြီးမှာရှင်ပွားတိတ်ဆီးတဲ့အပိုင်းအဲ့ဒါကိုဦးဇင်းတို့ပဋိဆက်သမှုတ်ပတ်ပိုင်းတနည်းအပြင်ပစ္စည်းအပရိကဉဏ်ပိုင်းလို့ဒီလိုခေါ်ရပေါ့အဲ့တော့အဲ့တော့ဒီရုပ်တေဒီနန်နေရဲ့အကြောင်းကိုဦးဇင်းတို့ တဆင့်တက်ပြီးမှ శుభా သိင်းစီမယ်ဆိုရင်အဖြစ်တော့သူကလည်းနာဧတရာတိဟေတုကံနာမ रूप တော့ ఔ ဒံဧတရာဒီနံအဘဝတော့တကယ်တမ်းကျတော့အဲသူတို့ကတော့ transition ဆိုတာလည်းပဲတကယ်တမ်းကျတော့ယုက္ခဏအစုပုံပဲတို့ဆိုဒီယုက္ခဏအစုပုံကိုယုက္ခဏအစုပုံလုံးမမြင်ဘဲနဲ့သူက transition လို့သွားမြင်တယ်အဲဒီ transition ကညီ transition လိုက်တာလို့ဒီလိုမြင်တာပေါ့နော်အဲကြောင့်ဦးဇင်းတို့အဲ့တော့ အဲတကယ့် creator ပေါ့เนาะဒီยุคတွေဒီนั่นနေတနည်းအဖြစ်ဒီခန္ဓာ၅ပါးရဲ့တကယ့် creator ကသူတို့ထင်မြင်လက်မြန်မာတို့ဗိတ္တိတို့အဲ God တို့မဟုတ်ဘူးဆိုတာသိအောင်မိမိဒီပြင်ဟုတ်လားမိမိရဲ့ φαν ရှင်ရှင်ပေါ့မိမိရဲ့ φαν ရှင်ရှင်ဆိုတာသိအောင်တနည်းအဖြစ်အဲไอ้ยุคတွေนั้นနေရဲ့อาจารย์တရားကိုတဆင့်တက်ပြီးมา샤วย์แต่งซีอ่ะมาပေါ့အဲ့တော့တဆင့်တက်ပြီး샤วย์แต่งซีไล่တဲ့အခါကျတော့ ဥစဉ်တို့ဘာရှိတုန်းဆိုတော့ကဲဒီမှာပြိဿသမုတ်ပတ်ဆိုတာပေါ့နော်ပြိဿသမုတ်ပတ်ဆိုတာလေးကိုဥစဉ်တို့နည်းနည်းလေးအဲဟောလောက်ပြီးမှပြောမယ်ဆိုရင်အကျောင်းတရားကိုစွဲပြီးမှဖြစ်ပေါ်လာတဲ့ဒီအကျောင်းတရားရဲ့အကျိုးတရားရဲ့အကျောင်းတရားတွေကိုဒါပြိဿသမုတ်ပတ်လို့ခေါ်တာပဲ။ဥမာထားပါတော့အဝိဇ္ဇာပစ္စယတင်္ခါရအဝိဇ္ဇာအဝိဇ္ဇာကြောင့်တင်္ခါရဖြစ်တယ်ဆိုတော့ အဝိဇ္ဇာကြောင့်မို့တင်္ခါရဖြစ်တယ်ဆိုတော့အဝိဇ္ဇာဆိုတဲ့အကြောင်းတရားကြောင့်မို့တင်္ခါရဆိုတာဖြစ်ပေါ်လာတယ်။အဲတော့တို့တော့တင်္ခါရကအဝိဇ္ဇာရဲ့အကြောင်းတရားဖြစ်ပေမဲ့ဒီတင်္ခါရကလည်းပဲဝိညာဉ်ဩတင်္ခါရဖြစ်เสียဝိညာဏဆိုပြီးမှဝိညာဉ်ရဲ့အကြောင်းတရားဖြစ်ပြန်တယ်။အဲဒါကြောင့်ပဋိဆက်သမုပ္ပါဒ်ဆိုတာအကြောင်းတရားကိုစွဲမိပြီးမှဖြစ်ပေါ်လာတဲ့အဲနောက်ဖြစ်ပေါ်လာတဲ့အကြောင်းတရားရဲ့အကြောင်းတရားတွေလို့ဒီလိုအကျဉ်းချုပ်ပြောထားလို့ရတယ်ဗောနော။ ပဋိဆက်သမုတ်ပန္နဆိုရင်တော့အကြောင်းတရားကိုစွန့်မိပြီးဖြစ်ပေါ်လာတဲ့အကျိုးတရားတွေပဋိဆက်သမုတ်ပါရဆိုရင်တော့အကြောင်းတရားကိုစွန့်မိပြီးဖြစ်ပေါ်လာတဲ့နောက်ဖြစ်ပေါ်လာမဲ့အကျိုးတရားရဲ့အကြောင်းတရားတွေလို့ဒီလိုအတိပဲအချင်းချင်းပြန်လို့ရတယ်ပေါ့ဒါကြောင့်မို့ဒီยุคတွေဒီနန်းတွေရဲ့အကြောင်းတရားတွေကိုလည်းပဲဥစဉ်တို့တဆင်းတက်ပြီးမှသိအောင်အာထုပ်ကြရမယ်အာထုပ်လိုက်တဲ့အပိုင်းမှာခေဥစဉ်တို့ဒီမှာစာအုပ်အနေနဲ့ပြောမယ်ဆိုရင် ပိစ္ဆေသမုပ္ပအပိုင်းကိုကပိစ္ဆေသမုပ္ပအပိုင်းခဆိုဝင်တလူဥစင်တို့ဒီမှာဆရာတော်ကြီးကတော့ရေးထားတယ်။ဒါပိစ္ဆေပြိကညံပိုင်းပေါ့အကြောင်းတရားတွေကိုရှာဖွေတဲ့အပိုင်းအကြောင်းတရားတွေကိုရှာဖွေတဲ့အပိုင်းမှာဥစင်တို့ပိစ္ဆေသမုပ္ပမှာအဝိဇ္ဇာပိစ္ဆေတင်္ခါရတင်္ခါရပိစ္ဆေဝိညာဏဝိညာဏပိစ္ဆေနာမရူပအဝိဇ္ဇာဖြစ်ခြင်းကြောင့်တင်္ခါရဖြစ်ဤတင်္ခါရဖြစ်ခြင်းကြောင့်ဝိညာဉ်ဖြစ်ဝိညာဉ်ဖြစ်ခြင်းကြောင့် နာယုတ်ဖြစ်ဤသည့်ဖြင့်ဒီလိုပြည့်စက်ပြားခေါ်ထားတဲ့ပြိဿသမုပ္ပတေဒေနာ၄မာနိဒာနတုတ်တို့တဏျာဖြင့်မဟာသင်္ခယာတဏမဟာသင်္ခယာတုတ်တို့နော်တဏသင်္ခယာတုတ်တို့အဲ့ဒီတုတ်တန်ဒီမှာခေါ်ထားတဲ့ဒေနာတွေအများကြီးရှိတယ်ပေါ့အဲ့ဒီဒေနာတွေအရဆိုရင်ပြိဿသမုပ္ပတကဝိဇားအနေပြီးမှာဟိုးဆရာမရဏအထိပေါ့ဒီလိုအစံတိုင်း အနုလိုအနေနဲ့ဟောသွားတဲ့ပြိဿသမုပ္ပတေသနာဟောအဲ့ဒီပြိဿသမုပ္ပတေသနာမျိုးတွေလည်းပဲရှိတယ်ပြီးတော့အဲ့ဒီမှာမြတ်စွာဘုရားကပုဂ္ဂိုလ်တော်တော်တွေရဲ့အကြိုက်အလိုဣဇာတေယတနည်းအားဖြင့်မိမိရဲ့ဒေသနာဘုံမှာဟောကြားမှုမှာကျွမ်းကျင်မှုပေါ့မူတယ်ပြီးမှဒေသနာကိုလင်းမျိုးဟောတာတချို့နေရာတွေမှာ जाकर အဆုံးကနေပြီးအစကိုဟောသွားတာလည်းရှိတယ်ဒါပြတိလောမှာပြိဿသမုပ္ပတေသနာပေါ့နော်တချို့ကတော့ အစွန်းတစ်ဘက်ကနေပြီးမှအလေကိုဟောတွားတာတချို့ကတော့အလေကနေပြီးမှအစွန်းတစ်ဘက်ကိုဟောတွားတာဟောဒီလိုဒေသနာ၄မျိုးရှိတယ်ပို့အနုလောမပြိဆက်သမုပ္ပတေဒနာပဋိလောမပြိဆက်သမုပ္ပတေဒနာအဲ့လိုဟောပြိဆက်သမုပ္ပတေဒနာ၄မျိုးရှိတယ်အဲ့ဒီဤကိုတော့ဦးဇင်းတို့ဒီမှာကိုပြိဆက်သမုပ္ပဘိုင်းခမှာဆရာတော်ကြီးကနေပြီးမှပြိဆက်သမုပ္ပရှုွက်အပိုင်းခမှာပဲဟောတာတယ် သောတောဇဉ်ရောဂီတွေကိုတင်ပေးတဲ့အခါကျတော့ပဋိသင်္ဌိတာမြတ်မှာလာခဲ့လာတဲ့ပေါ့နော်အတိတ်အကြောင်းတရား၅ပါးအဝိဇ္ဇာဒဏဥပါဒန်သင်္ခါရကံဆိုတဲ့အတိတ်အကြောင်းတရား၅ပါးဖြစ်လို့မူဝိညာဉ်နာယုတ်တလယနာဖဒဝေဒနာဆိုတဲ့ပိစုတ်ပံအကျိုးတရား၅ပါးဖြစ်လာတယ် ဒီပြဿုပ္ပာန်ဘောကမှာထူထောင်လိုက်တဲ့အဝိဇ္ဇတနာဥပါဒံသင်္ခါရကံဆိုတဲ့အကြောင်းတရား၅ပါးကြောင့်ဘုအနာကမှာလည်းပဲဝิญဉာဏ်အရတက်လာနဖတ်တာဝေဒနာဆိုတဲ့အကျိုးတရား၅ပါးဖြစ်လာကုန်အတိတ်အတိတ်အကြောင်းတရား၅ပါးကြောင့်ပြဿုပ္ပာန်အကျိုးတရား၅ပါးပြဿုပ္ပာန်အကြောင်းတရား၅ပါးကြောင့်အနာကအကျိုးတရား၅ပါးဆိုပြီးမှဒီလိုဖြစ်ပုံကိုဟောထားတဲ့ပရိစ္ဆတ်သမုပ္ပတေသနာအဲ့ဒီပရိစ္ဆတ်သမုပ္ပတကတော့ဥစ္စင်တို့ဒီပဋိတ္တမိတ္တမှတ်မှလာရှိတဲ့ကော အဲ့ဒီပြိတ္တမိတ္တမမှာလာရှိတဲ့ဤကိုတော့ဥစင်းတို့အဲဥစင်းတို့ဒီကြောင်းတိုက်မှာပေါ့ဆရာတော်ကြီးကတော့ပင်စမနီပြိဿသမုပ္ပပင်စမနီလို့သူခေါ်ထားတယ်ပြိဿသမုပ္ပဥစင်းတို့ဒီအဝိဇ္ဇပစ္ဆေသင်္ကာရသင်္ကာရပစ္ဆေဝိညာဏသတိပြင်ခေါ်တဲ့နီမှာမြတ်စွာဘုရားလေးနီအနေနဲ့အနုလောမပြိဿသမုပ္ပအဲပဋိလောမပြိဿသမုပ္ပပြီးတော့အနုလုံပဋိလုံပြန်ပြီးမှခေါ်တဲ့ဟာပေါ့နော်အလေကနေပြီးမှအစအလေကနေပြီးမှအဆုံး အစွန်းနှစ်ဖက်ကနေပြီးမှာအလဲဒီပုံစံလေးချက်လဲ့ပြီးမှာဟောတာအဲ့မှာ၄နည်းရှိတဲ့အတွက်အဲ့တော့ပြိဿသမုပ္ပပထမနည်းစသည်ဖြင့်ဒီလိုသုံးတယ်အဲကျန်တဲ့နည်းတွေကိုလည်းပဲပဋိလောမနည်းကိုစဉ်ပြိဿသမုပ္ပဒုတိယနည်းအလဲကနေပြီးမှာအစုံကိုဟောသွားမယ်ဆိုရင်ပြိဿသမုပ္ပတတိယနည်းအစွန်းနှစ်ဖက်ကနေပြီးအလဲကိုလာမယ်ဆိုရင်ပြိဿသမုပ္ပအဲစတုထနည်းဒီလို၄နည်းသုံးလိုက်တဲ့အတွက်မင်းတို့ပဋိသင်ပိတာမြတ်မှာလာတဲ့အတိတ်အကြောင်းတရား၅ပါးအကြောင်းပစ္စုပန်အကျိုးတရား၅ပါးဖြစ်ပုံ ပစ္စဝံအကြောင်းတရား၅ပါးကြောင့်မို့အနာကအကျိုးတရား၅ပါးဖြစ်ပေါ်ဆိုတော့ဒီလိုหนี้ကိုတော့ဦးဇင်းတို့ပရိစ္စသမုပ္ပံပိစမနီးလို့ဒီလိုဦးဇင်းတို့တုံးပြီးမှဒီမှာအဲတင်ပြလေးရှိတယ်ပို့အဲ့ဒီနီးကတော့ဦးဇင်းတို့ယောဂီပုဂ္ဂိုလ်တွေဟိုတင်ပြတဲ့နေရာမှာနည်းနည်းလွယ်ကူတဲ့အတွက်အဲ့ဒီနီးကိုဒီမှာစာပြီးမှတင်ပြလေးရှိတယ်ဒါပရိစ္စသမုပ္ပံအပိုင်းကမှာအဲ့နီးကိုရေးထားတယ်အဲ့နီးကိုရှင်းလင်းထားတယ်ပို့နော် အဲ့တော့အဲ့ဒီမှာပရိသတ်သမုတ်ပတ်ဒီမှာပိစျာပရိဂ္ဂညာခုနကရုပ်တေနန်နေရဲ့အကျောင်းတရားကိုရှားပွေတိမ့်စီတဲ့ညာကိုပရိသတ်ပိစျာပရိဂ္ဂညာလို့ခေါ်တယ်ပေါ့အကျောင်းတရားတွေကိုတိမ့်စီရှုပွားတဲ့ညာအဲ့လိုရှုပွားတိမ့်စီတဲ့အခါမှာဦးဇင်းတို့ဒီပရိသတ်သမုတ်ပတ်ပဉ္စမနေတနည်းဖြင့်ပြဋိဌာန်မိတာမက်မှလာတဲ့ဤကိုတိမ့်စီပြီးမှပိစျာပရိဂ္ဂညာကိုရပြီဆိုကြစို့ ရပြီဆိုရင်ဒီယုတ်တန်နေရဲ့အကြောင်းတရားကိုယောဂီပုဂ္ဂိုလ်ဟောက်တိုင်းမှန်စွာသိပြီပစ္စာပရိက္ခညာကိုရပြီရပြီဆိုရင်အာပုရိမာဏိဒွေသာနိဝဋ္တံပစ္စိမာနိဝိဝဋံဝဋ္တေကမ္မထာနာဘိနိဝေသောဟောတိဥဝဋ္တေနတ္ထိအဘိနိဝေသောဆိုတဲ့အတိုင်းပစ္စာလေးပါးထဲမှာဦးဇင်းတို့ဒုက္ခသစ္စာအမြင်ရတဲ့ယုံနာနှစ်ပါးရယ် တငူရယာတစ္ဆာအမိရရဲ့ယုံနာနှပားရဲ့အကြောင်းတရားပြိဇာသမုတ်ပတ်တရားရဲ့ဒီတစ္ဆာနှပားကိုတော့ဝဋ္တတစ္ဆာဗောနော်ဝဋ္တတစ္ဆာလို့ဒီလိုခေါ်တယ်ပြီးတော့ဂျန်တဲ့မကတစ္ဆာနဲ့ဏိရောဓတစ္ဆာနှပားကိုတော့ဝိဝဋ္တတစ္ဆာဝတ်ကိုဝတ်ကိုမလဲစီတတ်တဲ့တစ္ဆာဗောနော်ဝတ်ကနေပြီးမှကြွတ်လွတ်ထွက်မြောက်နိုင်တဲ့တစ္ဆာဒီလိုခေါ်တယ်အဲ့ဒီနှမျိုးတဲမှာရှစ်နှမျိုးဖြစ်တဲ့ဒုက္ခတစ္ဆာအမိရရဲ့ယုံနာနှပားရဲ့တငူရယာတစ္ဆာအမိရရဲ့ ယုံနာနှစ်ပါးရဲ့အကြောင်းတရားရဲ့အဲ့ဒီနှစ်မျိုးကိုဥဇဉ်တို့ဝိပဿနာတည်ပြီးမှလက္ခဏာဤသုံးန်တည်ပြီးမှဝေဒနာရှုပွားသုံးတက်ရအောင်အဲ့တော့ရှုပွားသုံးတက်ရအောင်မချန်တဲ့သစ္စာနှစ်ပါးကိုတော့ဥပဒနာရှုပွားသုံးတက်ရအောင်မဟုတ်ဘူးအကြောင်းဒီနှစ်ပါးကိုဥဇဉ်တို့ဟုတ်တိုင်းမှဆိုတာရတ္ထဗုဒ္ဓညံတဲ့ပေါ့နော်သူတို့ရဲ့ရုံနာနှစ်ပါးရဲ့ရုံနာနှစ်ပါးရဲ့အကြောင်းတရားကိုဟုတ်တိုင်းမှဆိုတာတိပီဆိုရင်ယောဂီပုဂ္ဂိုလ်ဒုက္ခသစ္စာနဲ့တကူတဲ့သစ္စာကိုတွဲတွဲပြီးပြီး သိပြီဆိုရင်တို့တို့တဆင့်တက်ပြီးမဝိတနာရှုပွားသုံးသပ်နိုင်ပြီ။ရှုပွားသုံးသပ်ပြီဆိုရင်မည်ညာ पु ညံနေလံကိုမြတ်မောပြုနိုင်တယ်။အဲ့ဒီမှာပစ္စယပရိက္ခဉာဏ်ကိုရှားဖွေတိမ့်စီတဲ့အခါမှာတမှုရယာတစ္ဆာကိုဦးဇင်းတို့ရှုပွားတိမ့်စီတဲ့အပိုင်းမှာဒီတဏီကိုရှုရုံနဲ့လဲယောဂီပုဂ္ဂိုလ်ကလုံလောက်ပါလေမလုံလောက်ဘူးတော့မဟုတ်ဘူး။သို့တော်လည်းပဲဒီတဏီကိုပရိစ္ဆသမုပ္ပပစ္စမနီးလို့ခေါ်တဲ့ဦးဇင်းတို့ ဒီကို శుభ သုံးတက်လို့ပစ္စပိကဉဏ်ဝရပြီဆိုရင်ကျန်တဲ့အဝိဇ္ဇာပစ္စယတင်္ခါရတင်္ခါရပစ္စယဝိညာဏဆတဲ့ပစ္စသမုပ္ပါအနုလောမပစ္စသမုပ္ပါဒေသနာတို့ပတိလောမပစ္စသမုပ္ပါဒေသနာတို့လဲပဲယောဂီပုဂ္ဂိုလ်ကလောလကူကူနဲ့ శు ဘတိမ့်ဆီနိုင်တဲ့သဘောရှိတယ်ဒါကြောင့်မို့ శు ဘတိမ့်ဆီတဲ့အဲ့အတွက်ဒီနည်းကိုလဲပဲဒီမှာပြည့်စုံလို့ဆရာတော်ကြီးအားဇာောတောအုံနေတဲ့ရှယ်ပြီးမှယောဂီပုဂ္ဂိုလ်ကိုရှူခိုင်းတယ်ပေါ့ သပာသ််က်တင်သပကာ်ခသာတက်ခ်ပ်ခာကသကသပပက်ကတသ်သပကသသ်ခ်ရသ်သတ်သ်ပပအခရှ်စ်သသ်က်တတင််သာ်ရ်ရှက်သပပ်သ်သကပာခသ်တ်ကပသ်သာပသ်ပ်သကပ်ရု်နည်။ အဲ့မျိုးစင်းလို့ဤတ္တမှာကတော့ဒီပဋ္ဌံပစ္စည်းဆက်ွယ်ပုံဘိုင်းကိုတော့အဲဝိပ္ပတနာဘိုင်းကိုရှုပွားတိမ့်ဆီးလို့ဥပ္ပတနာဘိုင်းမှာတော်တော်လေးကျေနပ်နအောင်မြင်မြင်အထုပြီးရဲ့ပုံကိုယ်တွေကပဋ္ဌံဆက်ွယ်ပုံအပိုင်းကိုပစ္ဆပရိကညာမှာပဲဒါလည်းပဲเนาะအဲရှုပွားတိမ့်ဆီးခြင်းပါတယ်ဆိုရင်အဲ့ပဋ္ဌံပစ္စည်းဆက်ွယ်ပုံအပိုင်းကိုတင့်တက်ပြီးမှတင်ပေးတယ်တင်ပေးတယ်ပေါ့ဒါကတော့ဥမာဥစင်းလို့မရှုဘဲနဲ့နေရင်လည်းပဲဘာမှမဖြစ်တော့ဘူးယောဂီပုံကိုယ်တွေအတွက် ဒီနောက်ခုเนี่ยလုံလောက်သွားပြီเนาะတနည်းအားဖြင့်ဒီတခုနဲ့လဲဘယ်လုံလောက်တယ်ပို့အာပြီးပြီဆိုရင်လက္ခဏာရိစတုက္ကဘက်မှာဟောရုတ်တရနန်တရပရိသတ်တမှုဘက်အင်္ဂါရယတိဒါတွေကိုဦးစင်းတို့အာလက္ခဏာရတပိစုပ္ပတန်ပဒဋ္ဌန်ဆိုတဲ့လက္ခဏာရိစတုက္ကနီးနေ శు ဘသုံးတတ်ရရှုဘသင်းစီးပြီပြီဆိုရင်ယောဂီပုဂ္ဂိုလ်တွေဟာနာမရူပပရိစေရညာကိုလည်းပဲရပြီပိစ္ဆပရိက္ခညာကိုလည်းပဲရပြီရပြီဆိုရင်ဥပဒနာရဲ့အ శు ကံအာယုံဖြစ်တဲ့ရုတ်တရနန်တရနေ ရုပ်တရားနဲ့နံတရားရဲ့အကြောင်းတရားတွေကိုတိပီဖြစ်တဲ့အတွေ့နောက်ဝိပဒနာပိုင်းမှာဝိပဒနာရှိပါသုံးတတ်လို့ရပြီ။အဲရှုပါသုံးတတ်တော့မယ်ဆိုရင်ဥစဉ်တို့ရုပ်တေနန်တွေကိုရှာတဲ့အပိုင်းနောက်ပိုင်းတော့ဥစဉ်တို့ Praise သမုတ်ပါဆိုတာဘာကိုခေါ်တဲ့အဲဥစဉ်တို့ပြောနေကြဟုတ်လား Praise သမုတ်ပါမှာရှိတဲ့အတွန်းသုံးပြတို့ခြင်းဟ၂၃အတွက်အဆက်၄ရအလွာသုံးပြဝဋ်အမြူလ၅ပါဒါတွေကိုလည်းပဲသိအောင်အဲဥစဉ်တို့ဘာတွေဆိုတော့နောက်ပိုင်းမှာကြုံရင်ကြုံတယ်လို့တော့ပြောပြသွားမယ်ပေါ့။တကယ်လည်းပဲ กู여기ปู่โกดิเนเนจินญินဟောล่ะမပြင်းရလေအောင်ပုံเนาะปูပြီးစိတ်ဝင်စားအောင်ဘယ်လိုရှုပတ်သုံးသပ်ရမလဲဆိုတော့အဓိကထားပြီးမှဥစဉ်အခုပြောပြသွားမယ်အဲ့တော့ဒီပြိစ္ဆာသမုတ်ဘက်ကတော့မခက်ဘူးတော့မဟုတ်ဘူးเนาะအဲဥစဉ်တို့ဒီပြိစ္ဆာသမုတ်ဘက်ကအဲဘယ်လိုလုံးဆိုတော့ထားပါတော့ဥစဉ်တို့အဲဒီခြေအနန္တရဲ့စัจจောင်းလေးပြောပြမယ်ပေါ့မဟာဏိဒာနတုတ်ဆိုတော့ရှိတယ်ဥစဉ်တို့အဲဒီကနိကယ်เนาะမဟာဏိဒာနတုတ်အဲ့တော့မြတ်စွာဘုရားက ကမ္မတဓမ္မနိကုအဲစင်တို့မာတ္တိဗဒနာတုတ်ကိုဟောတဲ့ဟာပေါ့နော်ကမ္မတဓမ္မအဲဘာဘာကမ္မတဓမ္မနိကုမှာမြတ်စွာဘုရားနဲ့ရှင်အနန္ဒာတို့အဲမှာနေနေတဲ့အခြေကုရုတိုင်းပေါ့ကုရုတိုင်းကမ္မတဓမ္မနိကုအခုကတော့တို့တို့ new daily လာအဲအဝင်းကျင်ကိုကမ္မတဓမ္မနိကုတို့ဒီလိုတုံးကြတယ်အဲဒီမှာဒရင်30ခါကရှင်အနန္ဒာကဘာဖြစ်တော့ဒီနေ့မှာ တို့တောတပံဖြစ်တော့တောတပ္ပတိဖလ္လသမဘတ်ကိုဝင်စားဝင်စားပြီးတဲ့အခါကျတော့အဲ့ဒီပြိဿသမုတ်ဘတ်ကိုဖလပြိဿတောတပ္ပတိဖလ္လသမဘတ်ကထာပြီးမှဒီပြိဿသမုတ်ဘတ်ကိုသေတနာလင်းဤနဲ့သူကအဲဆင်ခြင်စဉ်းစားရတယ်ပေါ့အထုတပြေတားပြိဿသမုတ်ဘတ်အนุလောမဏီပတိလောမဏီပေါ့နော်အဝိဇ္ဇပြစ္ဆေအသင်္ကာရအသင်္ကာရပြစ္ဆေဝိညာဏစသည်ချင်းပေါ့ဒီလိုဆင်ခြင်ရှုပတ်သုံးသတ် ຕົງຕັດလိုက်တော့ປະຣິເສດທ מו ກ པ་ ອະໄວສາ닙ີມາໂອສະຣາມະລະນະອະທີ່ຖ້າໂອແລະເວະຕຸສင်ຈິນຕົງຕັດလိုက်တော့ຕຸညာນເນາລໍເລກູກູລີຜິດລະແອນ້າວດະຄາໂອສະຣາມະລະນະ닙ີມາອະໄວສາອະຕາຍຖ້າກະລະປະຕິລောມາປະຣິເສດທ מו ກ པ་ ເບາະເນາເອລຸສင်ຈິນຕົງຕັດလိုက်ແດກລະເວະຕຸຕຸညာນເນາລໍເລກູກູລີນະທင်ມຽນດີເເບະພີດໍອຊົນນະເຜັດກະ닙ີມາອເລວໂຕ້ແດອະນຸລົມະປະຕິລောມາປະຣິເສດທ מו ກ པ་ ອຊົນນະເຜັດກະ닙ີມາອ စရမရနာဤအလေကိုလာတဲ့နီးဒီလိုဆင်ကျင်သုံးသတ်လိုက်တဲ့အခါလည်းပဲရှင်အနန္တရဲ့ညာနဲ့မှာတော့လွယ်ကူနေတယ်။ဟောအဲ့ဒီအလေကနေပြီးမှအစွန်းတစ်ဖက်ကိုသွားတဲ့အနုလောမပိစ္ဆာပတိလောမပိစ္ဆာသမုပ္ပတ်နီးနဲ့ဒီပိစ္ဆာသမုပ္ပတ်အင်္ဂါဒီကိုဆင်ကျင်သုံးသတ်လိုက်တဲ့အခါလည်းပဲရှင်အနန္တရဲ့ညာနဲ့မှာတော့ဟောလွယ်ကူနေတယ်လွယ်ကူနေတဲ့အတွက်ပါဖြစ်တော့ဟောအဲ့ဒါအဲ့ဒီအဲ့ဒီတရားထိုင်ရနေပြီးမှထားပြီးမြတ်စွာဘုရားရှင်ချင်းကပ်ပြီးမှမြတ်စွာဘုရားကို အဲသူကလျှောက်ထားတယ်မြတ်စွာဘုရားတဲ့ဒီပရိသတ်သမုတ်ပတ်ဒေသနာဟာသူ့ရဲ့ဉာဏ်နဲ့မှာလွယ်ကူနေပါတယ်ဆိုပြီးကဘလို့လျှောက်ထားတယ်။အဲ့လိုလျှောက်ထားတဲ့အတွေ့မြတ်စွာဘုရားကရှင်အာနန္ဒာကို "तू ကဘလို့တားတော်မဟာဝံအာနန္ဒအဝဆာမဟာဝံအာနန္ဒအဝဆာ"ရှင်အာနန္ဒာပရိသတ်သမုတ်ပတ်ကိုလွယ်တယ်လို့အဲ့လိုမပြောပါနဲ့ဟုတ်လားဂံ비ရောဆာယအာနန္ဒပရိသတ်သမုတ်ပတ်ရောဂံ비ရာဟောဘာတော် ဘိဇသမုတ်ပတ်ဟာလက်နဲ့လက်နဲ့နစ်အောင်နဲ့လည်းလက်နဲ့တဲ့ပေါ့နော်ခက်အောင်နဲ့လည်းပဲခက်တယ်နစ်တဲ့အချင်းအရာအပြင်လည်းရှိတယ်နစ်တယ်လို့ထင်ရတဲ့အတိုင်းနဲ့လက်နဲ့နဲ့နေတယ်ပေါ့ဟုတ်လားဣတတသအာနန္ဒဓမ္မတ္တအနန္တဘောဓအပရိဝေဓဧဝမေယံပဇာတန်တာကုလကဇာတာကုလကန္တိကဇာတာမုံဇပပတဇာတာအပာယံဒုက္ကဋေဝုဏိပါတံတန်တာရဏာတိဝတ္တိတီး ဒီပြိစက်သမုတ်ပတ်ဒေသနာကိုအနုဘောဓညာလို့ခေါ်တဲ့ခုနကဦးဇင်းတို့ပါလဲအဲနမရူပပြိစေညာနဲ့ပစ္စယပြိကညာနှစ်ပါဒီနှစ်ညာနှစ်ပါနဲ့ထိုးထွင်းရေမသိလုံမှုအနုဘောဓညာနဲ့မသိလုံမှုအပတိဝေဒညာလို့ခေါ်တဲ့ဥပဒနာညာဤနဲ့လည်းမသိတဲ့အဲ့အတွက်သရဝရရေပါလဲတန်တာကုလကဇာတာကုလခန္ဓိကဇာတာမုံစပပတဇာတာအဲ့ဩချီတွင်ခေလို့ဟုတ်လား အမေဘုတ်ရဲ့ချီခင်ဆိုတာလေအဲဒီဟိုလာချီတွေးရရှုပ်သွားပြီဆိုရင်ဘာဖြစ်တော့ပြန်ပြေလို့မရတော့အဲအဲ့လိုဟိုချီခင်တွေးလို့ရှုပ်ထွေးနေတဲ့တန်ထရာတွေကမလွတ်ဘူးဖြစ်နေကြတယ်တဲ့ပြီးတော့ကုလကန္တိကဇာတာဥစဉ်တို့စာပေါင်းတိုင်းဆိုတာအဲဒါညတဲ့နိုင်ငံတွေမှာလည်းနည်းနည်းရှိတော့ရှိမယ်ဒီနေ့မြန်မာမာတို့ဘောတယ်ကိုအုံပင်လို့မအားလို့ညမှာစာလေးတွေစာပေါင်းတိုင်းဆိုရင်မလောက်တာဟုတ်လားညစ်တွေဘာတွေနဲ့အကုန်လုံးလောက်တာ အဲ့သဘ um ောင um> um> ်တိုက်ကပဲနားအစလည်းဘာလဲရှာလို့မရဘူးရှုပ်ထွေးနေတာလေဟုတ်လားအဲ့လိုသဘောင်တိုက်လို့ရှုပ်ထွေးမှနေကြတယ်မုံစပပဇ္ဇာတာဖြူစံမြက်တို့ဘိင်းမြက်တို့လို့ရှုပ်ထွေးမှနေတာရှုပ်ထွေးပြီးနေတဲ့အပ္ပယံဒုက္ကဋိန်ဝိနိပါဒံဏိတန်တာရန်အဖျော်ဖျဲကျဲပြီးမှကြာရောက်ရဖြစ်တဲ့အပယ်လေးပါးကမလွတ်ဘူးဖြစ်နေကြတယ်အပယ်လေးပါးကလွဲတဲ့ဂျန်နဲ့လူနတ်မြမားဆိုတဲ့ဒီလိုတန်တရာအတွင်းကနေပြီးမှ မမချော်လာမလွတ်မြောက်နိုင်ဘူးဖြစ်နေကြရတယ်။ဟုတ်လားပြောကြင်နာအပယ်လေးပါးကိုလည်းပဲကြာရောက်ကြရတယ်။ကျန်တဲ့လူနဲ့မြန်မာလည်းပဲဖြစ်ကြရတယ်။လူဖြစ်လိုက်၊နတ်ဖြစ်လိုက်၊မြမဖြစ်လိုက်ပြီးတော့အပယ်လေးပါးရဲ့ကညွန်းညွန်းမှာဖြစ်လိုက်နေတယ်။ဒီလိုတန်တရာထဲမှာလဲပြီးဖြစ်နေကြရတယ်ဒုက္ခကိုခံနေကြရတယ်လို့ဒီလိုပြောတာ။အဲ့ဒါဘာကြောင့်မို့လဲဆိုရင်ဒီပြိစ္ဆာတမှုကဒေသနာကိုဥဘောဒတိပฏิဝေဒတိနှစ်ပါးနဲ့မတိနိုင်လို့လို့ဒီလိုပြောတာ။ เอ่อแล้วนักศาสดาเนี่ยไอ้หลูပြောတယ်ပြောပြီးတဲ့အခါကျတော့အဲ့ဒီပဋိစ္စသမ္ပုတ်ဗဒေနာကိုဖွင့်ဆူချက်တဲ့အထကရာကြီးတွေရာလဲပဲညာနာတိနာတမာတိပဝရတိလာယံသူနိတိတေနဘောဇဂမဒမတ်ဗဒာလက်တော်အတ္တနိစကမီวะဣိစနိမထနံတန္တရဘယမတီတနာကောစီသူပိဏ္ဏရိပြတ် ठी ဆိုယူမှာဒီလိုဖွင့်ဆူတာတယ်ဟုတ်လား तो တမာတိတိဟုတော့မြတ်တော်เจ้าပြာแท้မှာ мян мян แท้အောင်တွေးထား အဲ့ဒါဉာဏ်တီးဥသောတန်လျက်မိုဂျူမိုဂျူတန်လျက်ဖြင့်မိုဂျူစေဝံကဲ့သို့တရားတော်ကိုအမြဲမပြတ်ညင်စင်ညင်ပတ်နှိမ့်စေနေတဲ့ကြောင့်ကျိုးစေပရိစ္စတ်ဓမ္မပတ်ဆေရဟဟကိုမဖောက်ခွဲနိုင်တဲ့အတွက်တန်ထရာကိုဆင်းရဲရမှာလဲပပြီးမှနေကြရပါတယ်အဲ့လိုတန်ထရာဘေးဆူကြီးကိုတန်ထရာဟိုလာပရိစ္စတ်ဓမ္မပတ်ကိုထွန်းဖောက်위မတိဘူးမတိပဲနဲ့ဒီတန်ထရာဘေးဆူကြီးကိုကြော်လွားလွန်မြောက်ပြီးမှ နှမြောက်သွားနိုင်တဲ့ပုဂ္ဂိုလ်ဆိုတာအိမ်မက်ထဲမှာတော့မရှိပါဘူးတဲ့တစုံတယောက်လည်းပုဂ္ဂိုလ်ဆိုတာအိမ်မက်ထဲမှာတော့မရှိပါဘူးလို့ဒီလိုမျိုးဆိုတော့အဋ္ဌကရာတွေများလည်းဆိုထားတယ်ပေါ့နော်ပြောချင်တာကဒီပြိဇာတ်သမုတ်ဘသဘောတရားကိုထွန်းဖောက်ပြီးမတည်ဘဲနဲ့ရုပ်နာနေတဲ့အကြောင်းတရားကိုရှာဟုတ်တိုင်းမှန်ဆိုတာရှာဖွေသိရှိမှုမရှိဘဲနဲ့တန်တရာကလျော့မြောက်သွားတဲ့ပုဂ္ဂိုလ်ဆိုတာအိမ်မက်ထဲမှာတော့မရှိပါဘူးလို့ဒီလိုပြောထားတာ အဲ့ဒါဆိုရင်ဦးဇင်းတို့တဏ္ဍာရကကြွလွတ်ခြင်းနဲ့မညဘုညာနိဗ္ဗာန်ကိုမျက်မှောက်ပြုခြင်းပါတယ်ဆိုရင်ဒီပြစ္စပ်သဘောဘက်ဒေသနာကိုလည်းပဲတိအောင်ဟိုပစ္စေခညာနဲ့ပေါ့နော်ဥပဒနာညာနဲ့ဖြစ်အောင်တိအောင်ရှုပွားသုံးသတ်ကြရအောင်မြပြောချင်တာခုနရုပ်ကုဏံကိုတော့တိသွားပြီရုပ်ကုဏံကိုတိတဲ့အဲ့အတွက်ပုဂ္ဂိုလ်သတ္တဝါလူနတ်ဗြဟ္မာလို့တော့မရှိဘူးယုံနာမြာတာရှိတယ်ယုံနာမြာတာရှိရဲ့လို့ဒီလိုတိတဲ့အတွက် တတ္တပင်ညာတော့ပြဲသွားပြီသို့တော့ခੁနာကသူ့ကိုဖန်ဆင်းတဲ့ဖန်ဆင်းရှင်ဝါဒတွေဟုတ်လားအကြောင်းမဲ့ဖြစ်လာပါတယ်လို့ယူဆနေတဲ့အတ္တကဝါဒတွေမညင်မွတ်စွဲယူနေတဲ့ဝိတမဟိတုဒိဋ္ဌိတွေဒါတွေလည်းပဲရှိနေသေးတယ်အဲဒီလိုဒိဋ္ဌိတွေကိုမပယ်နိုင်ဘဲဒိဗ္ဗနဲ့တော့မညဏ်ပုညံနိဗ္ဗာန်ကိုမျက်မှောက်ပြုဖို့အတွက်မဖြစ်နိုင်သေးဘူးလို့သူတို့ပြောတာအဲကြောင့်မညဏ်ပုညံနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ဖို့အတွက်ဘာလုပ်ရမလဲအဲဒီခੁနာကရုပ်တေနန်ရဲ့အကြောင်းတရားတွေကိုတစင့်တက်ပြီးမှ ฌาวย์ติ้งซียะแมะเดะแก่ไอ้ลูกฌาวย์ติ้งซีได้เนี่ยมาอุ๊ยเจ้าคุณน่ะก็ดีเปษะตมุบป่ะหาเนละเนเตเนๆๆเนหยองแลရှိတယ်ခဲ့အောင်แลရှိတယ်เนหยองခဲ့အောင်ရှိတယ်အတိုင်တကယ်เนละเนเตခက်လက်ခက်တယ်ပို့သො့ရှင်อานันทาก็တော့คุณน่ะบาคลิ้โหตู้เยညာณတ်มาလွယ်กูတယ်လို့ထင်တယ်ဆိုရင် तू อ่ะအကြောင်း၄เจပြထားတယ်ဟုတ်လားပုပ်ဘူပ္ပနိတ္တยะตัมปัตติฌานอานันทาก็โอ้ ဘရုမုဒ္ဒရာမြတ်စွာဘုရားရှင်လက်ထက်ကားတဲ့နေ့အာပါရမီ၁၀ပါးကိုဖြည့်လာတယ်လေဒီလိုတဏှာရုပ်ဘက်ကဉာဏ်ရောက်အောင်ဒီလည်းပဲဒီยุတ်ဒီနန်းนี่ยุคไหนရဲ့အကြောင်းတရားတွေဝိပဿနာတွေကိုတစင်းပြီးတစင်းရှုပွားသုံးသပ်လာတာတဏှာရုပ်ဘက်ကဉာဏ်ဒီရောက်ခဲ့တဲ့ဘဝတွေလည်းမီးအတွက်အောင်များလိုက်မယ်ပေါ့အဲ့ဒါကရှေးကသူဖြည့်ချင်းခဲ့တဲ့ပါရမီရဲ့ဇောင်းအင်ကလည်းရှိတယ်ဒါကြောင့်လွယ်ကူနေတာနောက်တစ်ခုကတိတ်တိတ်ထဝါတအခုရှေအန္တနာဘဝဖြစ်လာတဲ့အခါမှာလဲသူကမြတ်စွာဘုရားနဲ့အမြဲနေရတော့ဘာဖြစ်တော့ အဲမြတ်စွာဘုရားမသိရရှင်မြတ်စွာဘုရားကိုမေးလိုက်မြတ်စွာဘုရားနဲ့ဆွေးနွေးလိုက်ပြီးတော့ရှင်တာအိဘုဒ္ဓါတို့ရှင်မှာမောက္ကလန်တို့ရှင်မှာကသဘ၀တို့ဆက်တဲ့ပညာရှိပုဂ္ဂိုလ်တွေရဟန္တာပုဂ္ဂိုလ်တွေလည်းပဲအတူနေရတာဖြစ်တဲ့အတွက်ဟောဘာလို့သူ့မှာသိကျန်တာရှင်လွယ်လွယ်ကူကူနဲ့ဆွေးနွေးလို့ရတယ်ဒါကြောင့်မို့သူ့မှာလွယ်ကူနေတယ်ပေါ့သိညာနဲ့မနော်နောက်တစ်ခုကသောတ္တပန္နတာမြတ်စွာဘုရားရှင်အနန္တကုန်ရင်သောတ္တပန္နဖြစ်ပြီးသောထောင်ဖြစ်ပြီးတဲ့အတွက်သောတ္တပန္နရဲ့ ဉာဏ်ထဲမှာတော့ဒီပရိစ္ဆေသမုပ္ပါဒပရိစ္ဆေသမုပ္ပါဟဟလွယ်လွယ်ကူကူလေးဟောလာဥဋ္ဌာဏကောဝဗောတိတဲ့တောတပဏ္ဏនិន္ဆာနာမပစ္စယကတော့ဥဋ္ဌာဏကောဝဟုတ်တော့ဥပ္ပထာတိအရင်ဆအယတမတောတပဏ္နောတောတပဏ္ဏရဲ့ဉာဏ်ထဲမှာတော့ဒီပရိစ္ဆေသမုပ္ပါဟဟလည်းပဲဟောလာထင်းထင်းရှားရှားပေါ်လွင်နေပါတယ်တဲ့ရှေအနန္တကလည်းတောတပဏ္ဏဖြစ်တဲ့အတွက်သူ့ရဲ့ဉာဏ်ထဲမှာပရိစ္ဆေသမုပ္ပါဟခက်ခဲနဲ့နဲ့တော်လည်းပဲသူ့ရဲ့ဉာဏ်ထဲမှာထင်းထင်းရှားရှားပေါ်လွင်နေတာဖြစ်ပါတယ်လို့လူရှင်သားတွေ แกเนาะตคุกกะรอโพธุตตภาวะเรရှင်อานันทาก็รอพุทธุตตอาญามาเอตระเยยะทาระปกุหละติปิฎกดิโอซองเนเนียมมาเมษวะเปียโกไรงะตาพุทธุตตရှိတဲ့အနေအမှာအကြမြင်များတဲ့နေียมมาပိဋကတ်ดิโอซองနိုင်เนနေียมมาเอ่อရှင်อานันทาဟာအတော်ဆုံးအမျက်ဆုံးလို့ဒီလိုเอตระเเดปေးทาระปกุตาเจ้าโมปိဋကတ်มาလည်းပဲအကုန်လုံးจွံ့ကျင်เตียတော်ดิโอมาလည်းจွံ့ကျင်เนะด้วยဒီพระสัทธมุขปากကိုสิญญ์ไล่เตะအခါမှာตุญญဏ်เนะมาလွယ်လေပူဖြစ်နေတာပါ रे ไอ้อาจารย์เตียเลเจเจ้าโมตา ရှင်အနန္တအညံနဲ့မှာပရိသတ်သမုတ်ဘတ်ကလွဲကူနေတာဖြစ်တယ်ပေါ့เนาะသို့သောအဲ့လိုရှင်အနန္တလိုအီချင်းနေမရှိဘူးဆိုရင်ပုထုဇဉ်ပုဂ္ဂိုလ်တွေအခုမှတဆင်ပြီးတဆင်ရှုနေတဲ့အချိန်မှာရုတ်တိန်ဏနေရောယောဂီပုဂ္ဂိုလ်ခွဲကြဆိပ်ပြပြတိပြသို့တော်လဲပဲသူ့ရဲ့ရုတ်တိန်ဏရဲ့အကြောင်းတရားကိုဟုတ်တိုင်းမှာဆိုတော့မတိသေးဘူးစပြီးမှရှုမယ်ဆိုရင်ကဲဒီပုဂ္ဂိုလ်တွေကပရိသတ်သမုတ်ဘတ်ဟာခလဲခက်တယ်ခက်အောင်လဲရှိတယ်ခက်အောင်ရှိတဲ့အတိုင်းခလဲခက်တယ်နေ 내용취래내용취래တဲ့အတိုင်း నె 래 నె နေတယ်လို့ဒီလိုလေးတော့မှတ်တာအဲ့တော့လွယ်တော့လွယ်တော့မလွယ်ဘူးဘုသောမလွယ်တဲ့အတွက်ဒါကိုထိုးထွင်းမသိတော့ဘူးလားဆိုတော့အဲ့လိုတော့မဟုတ်ဘူးထိုးထွင်းတိနိုင်တယ်စနစ်တကျရှိဖို့တော့လိုတယ်အဲ့တော့ထိုးထွင်းမသိဘူးဆိုရင်လေဒီပုဂ္ဂိုလ်ကမြညာပညာဉာဏ်ပညာကိုရနိုင်တယ်လားဆိုတော့လည်းကဲမရနိုင်ကြံဘူးဗျဒါကြောင့်မို့အဲပြိဿတ်သမုတ်ပတ်နော်ယုတ်ဒီနန်နေရဲ့အကြောင်းကိုဟိုတိုင်မှန်ဆိုရင်တိအောင်ယောဂီပုဂ္ဂိုလ်ကတဆင့်တက်ပြီးမှ శుభా త ုံ <Tipp ett ings throat> းတတ <at> ်ရမယ် క శుభా త ုံးတတ်မယ် సోయ င် శుభా త ုံးတတ်မယ် సోయ င်အဲ့အဲ့ဒါဒီပြိစ္ဆာသမုပ္ပတ်ကို శుభా သုံးတတ်မယ်ဆိုရင်ယောဂိပုဂ္ဂိုလ်ကလိုအပ်တဲ့အင်္ဂါတွေကတော့မဖြစ်တော့ဆိုတော့သမထာယာဏိကာပုဂ္ဂိုလ်ဖြစ်မယ်ဆိုရင်သမထိတွေရအောင်ထူထောင်ခဲ့တာပေါ့ဒီသမထိတွေကိုအခြေခံပြီးမှယုတ်တရားနန္တရားတွေကိုစနစ်တကျဟုတ်တိုင်းမှဆိုတော့တည်အောင်ခွဲခြမ်းစိတ်ဖြာပြီး శుభా သုံးတတ်လာတာပေါ့ဒါသူ့ရဲ့အခြေခံလိုအပ်ချက်ပေါ့သောတရိပသနာယာနိကာပုဂ္ဂိုလ်ဖြစ်မယ်ဆိုရင်တော့အဲ့ဒီ တက္ကမထံကစပြီးမှရုပ်တရားနဲ့တရားတွေကိုသူလည်းပဲဟိုတိုင်းမှဆိုတာတီအောင်ခွဲချမ်းစိတ်ပြလာတာခွဲချမ်းစိတ်ပြပြီးရှုပွားသုံးသပ်လိုက်တဲ့အတွေ့အပဖြစ်တော့သူ့မှာနာမရူပပြိစေတဲ့ညာကိုရရှိပြီးပြီအဲ့ဒီအင်္ဂါလိုအပ်ချက်ပဲအဲ့တော့ရုပ်တရားနေကိုဟိုတိုင်းမှဆိုတာမတိသေးဘူးခွဲချမ်းစိတ်ပြပြီးမတိသေးပါဘူးဆိုရင်တော့အဲ့ဒါပြိစေသမုတ်ပတ်ဒီရုပ်တရားနေရဲ့အချောင်းတရားတွေကိုတစ်စင့်တက်ပြီးရှာဖွေတိမ့်စီတဲ့ပြိစေသမုတ်ပတ်ကိုတွားပြီးအိမ်မဲမမဲနယ်လို့ဒီလိုပြောရမှာပေါ့နော် ဘိဇတ်တုံးဘဘကိုရှာပွေသိမ့်စီပြီးမြရနိုင်ကိုတို့တော့တင်သည့်အနေနဲ့တော့သိနိုင်နေစဉ်းစားပြီးမှနည်းနည်းပါးပါးတိရလည်းပဲရှိမယ်ပေါ့တင်ထားတဲ့အားလေးဆိုတော့တို့တော့တကယ်ဥပဒနာညာနဲ့ချုပ်ဘသုံးသက်ဖို့အတွက်ကြတော့အဲရုပ်တည်နဲ့မျိုးဟုတ်တိုင်းမှဆိုခွဲချမ်းစိတ်ပြပြီးတိတဲ့နာမရူပဘပြေစီတဲ့ညာကိုတကယ်ရရှိပြီးထားတဲ့ပုဂ္ဂိုလ်ဖြစ်ရမယ်ကဲအဲ့လိုဖြစ်မယ်ဆိုရင် నె ယောင် నె నె လည်း నె နေတယ်ခက်လက်ခက်ခဲတယ် နဲ့ရောင်လည်းရှိတယ်ခက်ရောင်လည်းရှိတယ်တကယ်နဲ့ရောင်ခက်ရောင်ရှိတဲ့အတိုင်းနှစ်လက်နဲ့နေတယ်ခက်လက်ခက်ခဲတဲ့ဒီပရိသတ်သမုတ်ဘဘူယောဂီပုဂ္ဂိုလ်ဟာဆင့်တက်ပြီးရှုပွားသုံးတက်ဖို့အတွက်အားလဲ ready ဖြစ်သွားပြီးအသင့်သင့်ဖြစ်သွားတယ်ဆင့်တက်ဖြစ်ပြီးဖြစ်တဲ့အတွက်ရုပ်တည်နန်ရဲ့အကြောင်းတရားကိုယောဂီပုဂ္ဂိုလ်ဟာတဆင့်တက်ပြီးမှရှာဖွေသိင်းစည်းကြရမယ်အဲဒီမှာယောဂီပုဂ္ဂိုလ်တွေကသိကြမှာလေဆိုရင်တော့ဒါအဲမျိုးစုံဟိုဟာပေါ့နော် အဲ့တော့နောက်ပိုင်းမှာကျန်တဲ့ဥပမာလေးတွေကိုတခုပြောပြမယ်ပေါ့အဲ့တော့ဒီမှာလက်တွေ့ရှုပွားသုံးသပ်ပုံကိုဦးဇင်းတို့ပြောပြမယ်ဆိုရင်အကျဉ်းချုပ်ပေါ့နော်အပြောပြမယ်ဆိုရင်ဦးဇင်းတို့ထုံးစံအတိုင်းပဲမိမိရအာနာပါနကမ္မဋ္ဌာန်းကိုစုလုဒ်ဉာဏ်ဒီရရှိထားပြီးဆိုရင်မိမိရရှိထားတဲ့ဓမ္မာတိကိုထူထောင်လိုက်အထိုင်တိုင်းထိုင်တိုင်းထူထောင်ရမှာပဲဒီနေရာမှာယုတ်တည်နံနေကိုလဲဟိုတိုင်းမှာဆိုတာယောဂီပုဂ္ဂိုလ်ဟာဒီဓမ္မာတိတွေကိုအခြေခံပြီးရှုပွားသုံးသပ်ထားတာဖြစ်တဲ့အတွက်ဒီယုတ်တည်နံနေရဲ့ ชูเเล้วอุบัตินาเยซ้อนအင်ကြောင့်ဒီသမားကြီးကလည်းပိုပြီးမှခိုင်မာလာတယ်လွယ်လွယ်ကူကဲ့ကြမသွားတော့ဘူးเนาะအဲ့ဒီဘောလေးတော့ရှိတယ်သမသမားကြီးရဲ့ဆိုင်းအင်ကြောင့်မို့ယုတ်တင်နန်တွေကိုဟိုတိုင်းမှန်ဆိုခွဲချမ်းဆိပ်ပြပြီးတည်တယ်ရှူပွားနိုင်တယ်အဲ့လိုယုတ်တင်နန်တွေကိုဟိုတိုင်းမှန်ဆိုခွဲချမ်းဆိပ်ပြပြီးရှူပွားနိုင်တဲ့အတွက်ဒီဝိပဿနာညာကလည်းပဲဝိပဿနာကလည်းပဲသမားကြီးရေလွယ်လွယ်ကူနဲ့ရှော့ကြမသွားအောင်ပျောက်ပြဲ့မသွားအောင်သူကလည်းပဲပြန်ပြီးဆပုတ်လုပ်ပေးတယ်ပေါ့နော်ထောက်ပံ့ပေးတယ် သူတို့ချင်းချင်းကအပြန်အလှန်ထောက်ကန်နေတာနော်ဒါကြောင့်မို့ကဲယောဂီပုဂ္ဂိုလ်ကမိမိရဲ့အနာဘာနာကမ္မဋ္ဌာန်းကိုသရုတ်ရဇံတီအာထုတ်ပြီးသားဆိုရင်သရုတ်ရဇံတီထူတော်ထူတော်ပြီးတဲ့အခါကြာရင်ကဲဘလို့ရှုပွားသုံးသတ်မလဲဒီยุคဒီနတ်နေရဲ့အကြောင်းတရားကိုဘလို့ရှုပွားသုံးသတ်မလဲအဲ့တော့ဘလို့ရှုပွားသုံးသတ်မလဲဆိုရင်ကဲအဲဦးဇင်းတို့ဒီဟာကိုနည်းနည်းလေးဒီနေရာမှာယောဂီပုဂ္ဂိုလ်တွေရှုရမှန်နံကမ္မဋ္ဌာန်းပိုင်းကိုရှုပြီးပြီဆိုရင် ဒါကြတဲ့ဘုရားကိုဆာယူမှရှူတော့မယ်ဆိုရင်ယောဂီပုဂ္ဂိုလ်ဦးဇင်းတို့ကမေးလေရှိတယ်။ကဲအဲဒီဦးဇင်းတို့ဒီမှာဘလောက်ဒီအထုလာပြီအထုလာပြီဆိုတော့ကဲနောက်ဘုရားကိုအဲဘုရားတစ်ခုလက်ခံမယ်ဆိုရင်ကဲဘယ်ဘုရားကိုယောဂီပုဂ္ဂိုလ်ကမှန်တတ်တယ်လဲဘယ်ဘုရားကိုလိုချင်တယ်လဲပြောချင်တာလူလားနတ်လားပြမလားပေါ့နော်အဲ့လိုလေဦးဇင်းတို့မေးလေရှိတယ်။အဲအဲ့လိုမေးပြီဆိုရင်တချို့သောပုဂ္ဂိုလ်တွေကတော့ တရတော့လူပြဖြစ်နေစင်လူပြဖြစ်ချင်ပါတယ်။အဲတော့ဒီမှာယောဂီတွေအများကြီးရှိတော့မေ့ခြင်းရဲ့မျိုးစုံအဖြေကတော့မျိုးစုံထွက်တာပေါ့။တယောက်နဲ့တယောက်တော့မတူဘူး။ဟဲ့လား။အဲလူပြန်ဖြစ်ချင်ပါတယ်ဆိုတာလည်းရှိသေးတယ်။အဲသူတို့ကတော့မြန်မာမာမြန်မာမာနေလို့လားမသိဘူး။တခြားနိုင်ငံသားသားဆိုပေမဲ့မြန်မာမာဖြစ်ချင်နေတဲ့။ဘာဖြစ်လို့တုံးဆိုတော့မြန်မာမာပဲဘုံကြီးဖြစ်ဖို့အခွင့်အရေးရရမယ်တဲ့။ဒါကြီးတို့ကအဲဒါမြန်မာနေပြီးမှအမေကာကိုပြောင်းသွားတာဟုတ်လား။အဲဘုံကြီးမျိုးဖြစ်ချင်ကြလို့ပေါ့ဟုတ်လား။တခြားနိုင်ငံမှဆိုရင် เอ่อบงจีဖြစ်ဖို့ကအခွင့်အရေးနည်းနည်းနည်းပုံပေါ်ပါတယ်နည်းလနဲ့နည်းမယ်ထင်တယ်တကယ်လို့ဖြစ်တယ်ဆိုရင်တော့မြန်မာနိုင်ငံကဘုံကြီးဒီလိုပေါ့တကယ်ပြရိယပฏิပတ်ပြည်ဆောင်ဖို့အကျင့်သီလကောင်းဖို့ဆိုတော့လည်းမလွယ်ဘူးထင်ပါတယ်ဒါအကုန်လုံးကိုတော့ပြောတာမဟုတ်ဘူးเนาะရေပုံရအနေနဲ့ပြောတာအဲအားကြောင့်တို့မေးလိုက်ရင်တော့လူဖြစ်ခြင်းပါတယ်လူဖြစ်ရင်ဘယ်လိုရောဆိုတော့တို့ကတော့တချို့အဲ့လိုလေးဖြေရရှိတယ်လူဖြစ်ရင်ဘုံကြီးဖြစ်ခြင်းလို့ဘာမျိုးပေါ့လေညာမျိုးဒီမှာတာသနာပြုခြင်းလို့ဆိုတော့မျိုးလေးလည်းဖြေတတ် တခ <kung an lers> <ento> <made> ျို့ကြတော့လည်းနှက်ဖြစ်ခြင်းနဲ့နှက်ဆိုရင်လည်းပဲနှက်တော့အောင်ဆိုရင်တချို့လည်းပဲဒုစီတာပြောများတာပေါ့လေဒုစီတာနှက်ပြေကသူတော့ခရလောက်နေရှိတယ်ဆိုသိတာတော့ဒုစီတာနှက်ပြေမှာဖြစ်ခြင်းပါတယ်ဆိုတော့မျိုးတွေပြီတော့ကပြောကြတယ်တချို့တော့လည်းပဲအကဲဇန်တမာတိတွေကိုရောက်အောင်အထုတ်ပြီးဖြစ်တဲ့အတွက်တို့ကဒီလူဘဝနှက်ဘဝတွေမတွားကြနဲ့တော့ဟုတ်လားအကြပါဖြစ်တော့ဂျိမာဖြစ်ခြင်းပါတယ်ဂျိမာဂျိမာထဲမှာလည်းပဲဇန်ဂျိမာတို့ပရမဇန်လားဒုတ္တယာဇန်လားတတ္တယာဇန်လားသောဒ္ဓဇန်ဂျိမာလား အာဒါမျိုးပေါ့အဲ့လိုမေးလိုက်တဲ့အခါကျရင်တို့ရောတို့မြတ်သောအပြင်ပြောကြတာပေါ့တချို့လဲပရမဇန်တချို့လဲတတိယဇန်တချို့လဲသုဒ္ဓဇန်မျိုးစုံပဲအဲ့ပြမာဘုံမှာဖြစ်ချင်ပါတယ်ဆိုရင်ကဲအဲ့မိမိဖြစ်ချင်တဲ့အဟိုဝါဇန်ကိုဟိုလာပြမာဘုံမှာဖြစ်နိုင်ဖို့အတွက်ဥမာပရမဇန်ပြမာဖြစ်ချင်ပရမဇန်ကိုကျွမ်းကျင်အောင်လေ့လာရမယ်ပေါ့ကျွမ်းကျင်အောင်အထောက်ထားရမယ်သုဒ္ဓဇန်ပြမာဘုံမှာဖြစ်ချင်တဲ့ဆိုရင်သုဒ္ဓဇန်ကိုကျွမ်းကျင်အောင်အထောက်ထားရမယ်ဒါလေးတွေဦးဇင်းတို့ပြောပြရတယ်ပေါ့ ကြောပြပြီးပြီဆိုရင်ကဲအဲ့ဒီမှာဦးဇင်းတို့အဲ့ဒါသူတို့နားလည်အောင်ရှင်းပြတာပေါ့နိုင်ငံခြားသားတွေလည်းရှိတယ်အဲတခြားမြန်မာတွေလည်းပဲရှိတယ်ဒို့သို့တော့တချို့ကပရိယအခြေခံရှိတဲ့ပုဂ္ဂိုလ်တွေကတော့သူတို့ကိုယ်တိုင်တင်ပြီးဖြစ်တဲ့အတွက်အနေချင်းတော့ရှင်းပြလိုက်ရရနားလည်တယ်အဲ့လိုပရိယအခြေခံမရှိဘူးဆိုရင်တော့သူတို့နားလည်အောင်ဒီဟိုအចောင်းအကျိုးသဘောလေးတွေသိအောင်ဦးဇင်းတို့ကြိုးပြီးမှရှင်းပြရတယ်ကဲအဲ့လိုဆိုရင်ဒါပါတော့ကဲယောဂီပုဂ္ဂိုလ်ကအဲ ပစ္စိနုကဲမြန်မာဖြစ်ခြင်းနဲ့ဆိုတဲ့ပုဂ္ဂိုလ်တယောက်ကိုဆိုကြပါစို့မြန်မာဖြစ်ခြင်းနဲ့ဆိုရင်ဒီပုဂ္ဂိုလ်ကဲသုဒ္ဓတ္တစာမြန်မာဖြစ်ခြင်းလို့ပြောတဲ့ပုဂ္ဂိုလ်ဆိုကြပါစို့တချို့ allocation ပဲဘုခန္ဓာရှိတဲ့ဘယ်ဘဝမှာဖြစ်ခြင်းတော့သိပါမယ်လို့ကျွန်တော်နေစာကဲအဲ့လိုဆိုရင်ပရိစ္ဆတ်သမုတ်ပတ်ចောင်းကျိုးစစ်တဘောကိုသိအောင်တော့တခুঁခုကိုတော့အဲဆူတောင်းတဲ့သဘောလေးရတော့လုတ်ကြည့်ရမယ် အဲ့တော့တကယ်နိဗ္ဗာန်ကိုရရသွားရင်တော့ကိစ္စမရှိဘူးမရသေးဘူးဆိုရင်ယန္တာမဖြစ်သေးဘူးဆိုရင်အရိယာပုဂ္ဂိုလ်တောင်နောက်ဘွားတွေဆိုရင်လက်ခံရအောင်ပဲဒါကြောင့်မို့ကဲအဲ့သဘောတဘာဝောက်ကိုသိအောင်ကဲနိဗ္ဗာန်ကိုရရကုသတ္တခုကိုလှုပ်ပြီးမှနိဗ္ဗာန်ကိုရချင်းတယ်ဆိုကြပါစို့နိဗ္ဗာန်မရမီစัจ जा ဆိုတဲ့စัจ जा လေးခံပြီးမှတခုကိုဆူတောင်းပြီးလုတ်ကြရမယ်လို့ဒီလိုပြောရတယ်ကဲဒါမှဖြစ်ကျင်နေဆိုရင်ကဲဒီပုဂ္ဂိုလ်စတုတ္တဇံဒီမှာဖြစ်ကျင်နေဆိုရင်ဒီစတုတ္တဇံကိုယောဂီပုဂ္ဂိုလ်ကဘာဖြစ်မလဲ ကျွမ်းကျင်အောင်အဝဝအောင်ဝင်စားထားရတယ်။နောက်ဆုံးတေဂာနီးအဋ္ဌိပေါ့တေဂာနီးအချိန်တိအားရင်သိမရှိတဲ့အချိန်မှာတော့ဝင်စားနိုင်အောင်ကျွမ်းကျင်အောင်လေ့လာထားရတယ်ပေါ့။ကဲအဲ့တော့စတုတ္တဇံဒီမှာဖြစ်ကျင်နေဆိုရင်ဒါဥပမာကိုပြောပြတာနော်ယောဂိပုဂ္ဂိုလ်တွေဒီအကြောင်းအကျိုးသဘောတရားလေးတွေသိအောင်ပြောပြတာ။ကဲအဲ့ဒါဆိုရင်ဒီမှာဖြစ်ကျင်ပြီဆိုရင်ကဲယောဂိပုဂ္ဂိုလ်ကလည်းပဲအဲ့စတုတ္တဇံစတုတ္တဇံဒီမှာဖြစ်ကျင်လို့စတုတ္တဇံကိုအဝဝအောင်လေ့လာထားပါပြီဆိုရင်ကဲတေဂာနီးအခါမှာဒီစတုတ္တဇံကိုဝင်စား အဲဒီစတုဒ္ဒဇံဝင်စားနိုင်တဲ့သဘောရှိတယ်ပေါ့ကဲစတုဒ္ဒဇံကိုဝင်စားနိုင်တဲ့သဘောရှိတော့မဖြစ်မလဲဒီစတုဒ္ဒဇံကိုဝင်စားရတဲ့ပဲသူတေတယ်ဆိုရင်ကဲနောက်ကဘာမြန်မာဖြစ်မယ်ပို့အဲ့ဒီမှာဦးဇင်းတို့တိအောင်ပြောပြခြင်းတာကအဲ့ဒီမှာမြန်မာလို့သူတိနေတယ်ဦးဇင်းတို့ဒီရုပ်တေနန်နေကို၆ဘသင်းစည်းစဉ်ကပုဂ္ဂိုလ်တတ်တော်လုံ့တ်မြန်မာဟူ၍မရှိရုပ်နံမြတာရှိအီလို့သူတို့ပြောခဲ့တယ် အဲ <krit> ့တော့တကယ်တမ်းပရမတ္ထရှုတော့ကကြည့်မယ်ဆိုရင်ပရမတ္ထတမှုအဲပရမတ္ထသစ္စာနယ်ကကြည့်မယ်ဆိုရင်လူဆိုလည်းမရှိဘူးနတ်ဆိုလည်းမရှိဘူးပြမာဆိုလည်းမရှိဘူးတိုးတော့ဒီယောဂီပုဂ္ဂိုလ်ကတော့ဂျမာလို့ဒီလိုမြင်နေတယ်အဲ့လိုမြင်နေတဲ့အတွက်အဲ့လိုမြင်တဲ့အမြင်ကိုမှားတဲ့အမြင်လို့ဒီလိုခေါ်ရတာပေါ့အဝိဇ္ဇာလို့ခေါ်ရပေါ့နော်သူတကယ်ထင်ရှားမရှိတဲ့ပြမာကိုဂျမာလို့သွားမြင်နေတယ်ဒါကြောင့်သူ့ကိုအဝိဇ္ဇာလို့ခေါ်တယ်အဲ့တော့အဲ့လိုဂျမာလို့သွားမြင်လိုက်တဲ့အတွက် မြမဖြစ်ချင်တယ်ဆိုတော့မြမအပေါ်မှာတွေ့တာတက်မဲ့မှုလေးမရှိဘူးလားရှိတယ်အဲ့လိုမြမအပေါ်မှာတွေ့တာတက်မဲ့နေတဲ့သဘောကိုတဏ္ဏလို့ခေါ်တယ်ပေါ့အဲ့တော့မြမကိုဖြစ်ကိုဖြစ်မှရတော့မယ်မြမဖြစ်ချင်တယ်ဆိုတော့စိတ်ကသူ့မှာခိုင်မာသွားပြီဆိုရင်အဲမြမအပေါ်မှာဆွဲလန်းတက်မဲ့နေတဲ့သဘောကိုဥပါဒံလို့ဒီလိုခေါ်တယ်ဟုတ်လားဖြစ်ကိုဖြစ်မှဖြစ်မယ်ဆိုပြီးမှအလွန်ဆွဲလန်းတက်မဲ့သွားတယ်ဆွဲလန်းနေတဲ့သဘောဒါကိုတော့ဥပါဒံလို့ခေါ်တယ် အ uhm ဲ့ဒီအဝိဇ္ဇာတဏ္ဏဥပါဒံသုံးခုကသူ့မှာခြံရံသွားပြီခြံရံထားတဲ့စိတ်နဲ့သရုတ်ဇံကိုဝင်စားလိုက်တယ်သရုတ်ဇံကိုဝင်စားတာသရုတ်ဇံဆိုရဲကုသိုလ်တင်္ခါရဖြစ်နေတာပါပဲဆိုရင်အဲ့ဒါတင်္ခါရလို့ခေါ်တယ်နော်အဲသရုတ်ဇံကုသိုလ်ကိုလုံနေတာပေါ့အဲသရုတ်ဇံကိုဝင်စားပြီးတဲ့အခါမှာဒီတစ်ချိန်တည်းမဟုတ်အချိန်နောက်ဆိုဝင်စားအတုသဖြစ်တော့တေကဏ္ဍနီးမှဝင်စားတာပေါ့နော်အဲသရုတ်ဇံဒီမာလေ ပြုတ်လုတ်သဲမှာစေရနာပြိကကန်ဟုတိဆိုတဲ့အတိုင်ဝင်စားနေတဲ့အချိန်မှာတော့ဒါကိုဘာလဲတင်္ခါရလို့ခေါ်ပြီးမှဝင်စားပြီးတဲ့အချိန်ကျတော့ဘာဖြစ်သွားမလဲကံအရာမြောက်သွားတယ်အဲ့တော့တခြားတရားတွေလို့မဟုတ်ပဲねယောဂီပုဂ္ဂိုလ်ရဲ့ဒီတင်္ခါဒီကံတရားကယောဂီပုဂ္ဂိုလ်ရေယုံနံအစင်မှာချုပ်ပြောက်မြုံနံပြီးမှချုပ်ပြောက်သွားတာအဲအဲ့မှကံတတ္တိလေးကြံနေတယ်ပေါ့ကမ္မတတ္တိလေးကြံနေတယ်အဲအဲ့ဒါကိုတော့ကံလို့ခေါ်တယ်ပေါ့နော် အဲ့တော့စတုတ္တဇန်ဝင်စားနေတဲ့ဆင်းယောဂီပုဂ္ဂိုလ်တွေစတုတ္တဇန်ရဲ့ဝိသီတွေကိုလည်းပဲသိခဲ့ပြဒါမနောဒရာဝဇန်ဘရိကန်ဝဇန် nucleon kudrabhu အဲစတုတ္တဇန်သောအကျင့်များစွာတလူဖြစ်မယ်အဲစတုတ္တဇန်သောမှာဖြစ်နေတဲ့ဘာလဲစိတ်စရတိတ်30နဲ့တလုံးပေါ့နော်စိတ်နဲ့စရတိတ်ပေါင်း30တလုံးဒါတွေကိုဒါသင်္ခါရလို့ဒီလိုခေါ်ရပေါ့အဲကာယအမြောက်သွားပြီဆိုရင်အဲဒါကံလို့ခေါ်တယ်ကြဲအဲ့ဒီမှာဥစ္စင်တို့ဟိုသင်္ခါရနဲ့ကံကိုတော့ ကမ္မဝုတ်အဲ့ဒီကမ္မဝုတ်ကိုပြည့်စုံအချိန်မှာဘေးကနေပြီးမှခြံရံနေတဲ့အဝိဇ္ဇာတဏឧបရံဒီ၃မျိုးကိုတော့ကိလေသာဝတ်လို့ပြောလို့ခေါ်တယ်။အဲ့တော့အဲ့လိုကိလေသာဝတ်၃မျိုးခြံရံပြီးမှသုဒ္ဓဆံကိုဝင်စားလိုက်တယ်။ဆိုရင်အဲကံဟိုကမ္မဝုတ်ကိုထူထောင်လိုက်တယ်ဆိုရင်အဲ့ဒီမှာယောဂီပုဂ္ဂိုလ်ကပဲပြောတယ်လဲ။အဝိဇ္ဇာတဏឧបရံတင်္ခါရကံဆိုတဲ့အကြောင်းတရား၅ပါးစုံသွားပြီ။ဟုတ်လားကိလေသာဝတ်နဲ့ကမ္မဝုတ်စုံသွားပြီ။ ဆု S <S um ံ okay. းသွားပ no? ok okay. er okay. ြ okay. ီဆိုရင်ယောဂီပုဂ္ဂိုလ်ကဲတည်သွားပြီဆိုတဲ့အခါကျရင်စတုဒ္ဒဇံပြမဖြစ်လာမယ်စတုဒ္ဒဇံပြမဖြစ်သွားပြီဆိုရင်စတုဒ္ဒဇံပြမခန္ဓာ၅ပါးပေါ့เนาะခန္ဓာ၅ပါးကိုရရှိမယ်ဝိညာဉ်နာယုတတလယနာခတ္တဝေရဏဆိုတဲ့ဒီခန္ဓာ၅ပါးကိုယောဂီပုဂ္ဂိုလ်ကရရှိမယ်ကဲအဲ့ဒါကိုတော့ဝိပါကဝုလို့ခေါ်တယ်ဗျကဲဒါဆိုရင်အဲဒါစတုဒ္ဒဇံပြမပေါ့ပြမဖြစ်ခြင်းတဲ့ပုဂ္ဂိုလ်အတွဲဆိုရင်ကဲအဝိဇ္ဇာတဏှာဥပါဒံသင်္ခါရကံက အကြောင်းတရား၅ပါးအဲ့ဒီအဝိဇ္ဇာတဏှာဥပါဒံသင်္ခါရကံကြောင့်ဖြစ်လာတဲ့ပြမ္မာခန္ဓာ၅ပါးပေါ့ဝิญဉဏ်နဲ့တဠာနာဖဿဝေဒနာဆိုတဲ့ပြမ္မာခန္ဓာ၅ပါးကပါလေဩဝိပါကဝောဒါအကျိုးတရားအကြောင်းတရားကြောင့်အကျိုးတရားဖြစ်ပုံယောဂီပုဂ္ဂိုလ်ကဟိုတိုင်းမှဆို啊ခွဲခြားသိပြပြီးจุบะသုံးတတ်နိုင်ပြီးခဲအဲ့ဒါဆိုရင်အဲ့ဦးဇင်းတို့ယောဂီပုဂ္ဂိုလ်ကအဲ့လိုရှုရှုခိုင်းလိုက်တဲ့အခါကြာရင်ဟုတ်လားအဲအဲ့ ဒီအဝိဇ္ဇာတဏှာဥပါဒံတင်္ခါရကံလဲယောဂီပုဂ္ဂိုလ်ဟာဥပဒနာညာနဲ့ရှိပွားသုံးတပ်နိုင်ပြီပြီးတော့ဒါရအခုဘုရားမှာကတော့လူသားဖြစ်နေတဲ့အတွေ့ဒါရအနာဂတ်ကိုရှုရမယ့်သဘောပေါ့နော်အနာဂတ်ကိုရှုရမယ့်သဘောဒါသိအောင်ပြောပြတာပါအဝိဇ္ဇာတဏှာဥပါဒံတင်္ခါရကံဆိုတဲ့ကိလေသာဝဋ်နဲ့ကမ္မဝဋ်ရှိတယ်ဆိုရင်အကြောင်းတရား၅ပါးစုံသွားပြီဆိုရင်ဝိညာဉ်တဏှာနခဋ်တဝေဒနာတနည်းအားဖြင့်၅ခန္ဓာဟိုခန္ဓာ၅ပါးဆိုတဲ့ဘာလဲဝိပါကဝဋ်ဒေဇာပေါက်ရလိုက်မယ် ဒါဆိုရင်အကြောင်းတရားကြောင့်အကျိုးတရား၅ပါးဖြစ်ပုံအကျိုးတရားအကြောင်းတရား၅ပါးကြောင့်အကျိုးတရား၅ပါးဖြစ်ပုံရောဂီပုဂ္ဂိုလ်အတိပီဒါဆိုရင်ရောဂီပုဂ္ဂိုလ်ကအခုကလူ့ဘဝလူ့ခန္ဓာကိုယှထားတယ်ဆိုတော့လူ့ဘဝလူ့ခန္ဓာကိုရရစေနိုင်တဲ့အကံပြီဘာဖြစ်မလဲကမ္မဝဇရပုံသားဖြစ်တဲ့အတွက်အတိတ်ကပြခဲ့တဲ့ကမ္မဝဇရကုသိုလ်ကံပဲအခုဇမာရဖြစ်နေတယ်ဆိုရင်ကြဲစတုတ္တဇံဇမာကုနာပုံစံကိုပဲပြောကြပါစို့ဇမာဖြစ်နေတယ်ဆိုရင်ဇမာခန္ဓာ၅ပါးကိုယထားတာဘာကြောင့်လဲဆိုရင် သူတို့အတိတ်ဘွားကအထုတ်ခဲ့တယ်အဝိစာတဏှာဥပါဒံသင်္ခါရကံဆိုတဲ့ဒီအကြောင်းတရား၅ပါးကြောင့်ဘူဝိညာဉ်နာယောတ္တလနာဖဒဝေဒနာဆိုတဲ့ဒီပြမခန္ဓာခန္ဓာ၅ပါးကိုရရှိထားတယ်ကဲဒါဆိုရင်ယောဂီပုဂ္ဂိုလ်တွေအဲ့လောက်လေးတော့သိအောင်လောက်ထားကြည့်哦ပြီးရင်လက်တွေ့ရှုပွားသုံးသပ်ပုံကိုဦးဇင်းတို့ဒီမှာယောဂီပုဂ္ဂိုလ်တွေဘယ်လိုသင်ပေးတယ်ဘယ်လိုရှုပွားသုံးသပ်တယ်ဆိုပြီးမှတို့ရဲ့လက်တွေ့ရှုပွားသုံးသပ်ပုံအပိုင်းလေးတွေနဲ့တို့ရဲ့အတွေ့အကြုံလေးတွေကိုကဲနောက် ဉာဏ်တို့နောက်ပိုင်းကျမှာပဲဆက်ပြီးမှာအဲဆွံ့နေပြီပဲကဲဒီနေ့တော့တဏှာလောက်ဖြစ်သွားယူဖြစ်တဲ့အတွက်ဉာဏ်တို့ပိစက်သမုတ်ပတ်ဆွံ့နေခြင်းဟုတ်လားပိစက်သမုတ်ပတ်ဏိဒန်းပေါ်လေးအစပိုင်းကိုဒီလောက်နေပဲရရလိုက်ကြစုကဲပိစက်သမုတ်ပတ်ကို level ယောဂီပုဂ္ဂိုလ်အောင်းမြင်မြင်၆ဘွားသုံးတတ်နိုင်ကြပါစေ၆ဘွားသုံးတတ်နိုင်ဒီအားလေဆိုတာပိစက် break ကညာကိုလဲပဲရရှိပြီးဟုတ်လားဘုပ္ပတနာရဲ့အရှိကံအာယုံဖြစ်တဲ့ ဒုက္ခသစ္စာနဲ့တမှုရသစ္စာအမိရတဲ့နမရူပပရိစ္ဆေရညာနဲ့ပစ္ဆေပရိက္ခာညာဘာကိုဟုတ်တိုင်းမှန်စွာသိရှိနိုင်ကြပါစေရရှိနိုင်ကြပါစေရရှိနိုင်ပြီးတဆင့်တက်ပြီးမှအထက်ပိုင်းဖြစ်တဲ့ဝိပ္ပတေညာ၄ကိုလည်းပဲရရှိပြီးမြညာကုညာနိဗ္ဗာန်ကိုဒီဘဝမှာပဲရအောင်အထွတ်နိုင်ကြပါစေလို့ဆုတောင်းရင်းနဲ့ဦးဇင်းတို့ရဲ့ေဒေနာကိုဒီမှာပဲအဆုံးတက်လိုက်ပါရဲအဲတာတုတာတုတာတု ဣဒံ मे पु ညံဣဒံ मे पु ညံ Attawe khaya Attawe khaya Vahan hodu Vahan hodu Idamme puññaṃ Idamme puññaṃ Nidānatta Nibbānatta Keseyo hodu Keseyo Keseyo hodu Keseyo hodu Mama puñña bhagaṃ Mama puñña bhagaṃ Abbata dānaṃ Abbata dānaṃ Bhāsemi သဇီမီအေတ္တပေမေဒဗေမေတ္တမံမေတ္တမံပုညပါကံပုညပါကံလဘန္တုလဘန္တုကေတတုကတုတတုအာတု